ကောဇာတက္ကရာ2022ခုနှစ်ဒုဗရလဇန်9ရက်ခရစ်နှစ်2021ခုနှစ်ဖေဖော်ဝါရီလ8ရက်ဒီနေ့ခုနှစ်ရက်တနင်္လာနေ့ညရန်ကုန်ဒေသကြီးပေကုံမြို့နယ်မြန်လန်းခွနမိုင်6ဘာလုံးမှာရှိတဲ့ရှင်တော်မြေကျောင်းတွင်တွင်မှာတရင်တော်များတဲ့ဆရာတော်တန်ခါတော်များဆရာကြီးဆရာလေးများ အလုံးနဲ့အတူတရားဝင်တရားလို့အထုကြတဲ့တရားနာကြတဲ့ပရိသတ်များအလုံးဒီနေ့ညဦးဇင်းတို့ဗာမြပြောပြခြင်းနဲ့ဆိုင်တမဗရဗာမြတ်စွာဘုရားရှင်ဟောထားတဲ့ကာရဏဘ26 28အပမဒဝကအဲဒီကာရဏဘ26 28ကို အဘမာဒဝဲမှာဘုရားရှင်ဟောတာတဲ့ဒီကရာ၃ဘုတ်ကိုတို့ဟောကြနာကြသိယူကြအောင်နော်မြန်မာလိုတော့မိသောသူတီလူမိုက်မမိသောသူတီလိမ့်မာဒီလိုတရားကောင်းစီပေးပြီးတော့တရားနာကြအောင်မိတဲ့သူဟာလူမိုက်မမိတဲ့သူဟာလူလိမ့်မာမိသောသူတီလူမိုက်မမိသောသူတီလူလိမ့်မာမိတဲ့သူဟာဘာလဲလဲလူမိုက်ပါ ဆရာလေးတွေမိနေပါလေလားမိနေပါလေမမိရင်လူလိမ့်မှာကန္နနာဘ26ကိုကြည့်လိုက်ဘာလနက္ခတ္တတင်ကုဋ္ဌဝတ္ထုတဲ့ဘာလနက္ခတ်ပွဲကြွေးကြော်တဲ့ဝတ္ထုဒီဝတ္ထုမှာဘုရားရှင်ဟောထားတာပမာဒမနုယုံစံတိဘာလံဒုံမေတီနောစံ အပမတင်စမိတံတဏံတစ္ထံဝရခတိဒါပထမခါဒုတိယခါကမာပမာဒမနုယုံစေထမာကာမရတိတံထံအပမတောဟိဇာယံတောပပောတိဝိပုလံဒုက္ခယရှိရာဒီမှာဥပါဒကဥပါဒကဒကာကမအပေါင်းတို့ တရားဟောတယ်လို့ဆိုရင်တော့သာတော်တရားနာနေကြပါတယ်များတကားတော်မှာအပေါင်းတို့ဘာလံမိုင်မဲဒီဝေကုံသောဝါလူမိုက်ဖြစ်ကုံသောမလိမ္မာကုံသောဘာလံမိုင်မဲဒီဝေကုံသောဒုံမီရာပညာမရှိကုံသောအတိညာမရှိကုံသောသနာလူတို့သည်တွေ့လား တည်တယ်နော်ပမာဒကုသိုလ်ကောင်းမှုနိုင်မေ့လျော်ခြင်းကိုအနုယုံစံတိအာထုတ်ကုန်၏ပညာမရှိတဲ့မိမဲတဲ့သူတွေကကုသိုလ်ကောင်းမှုမှာမေ့လျော်ကြတယ်တဲ့အပမာဒင်္စမေတံဝီဒဏံတစ္ထံဝရခတိမေတံဝီပညာရှိသောသူတွေဝါလိမ္မာသောသူတွေတစ္ထံဝမြတ်သော တစ္ဆံမြတ်သောဒဏဝဥစ္စာယရနာကိုကဲ့သို့အပမတံမမိမလျော်အောင့်မြင့်အပ်သောတတိကိုသာလျင်ရခတိဆောင်းလျှောက်တယ်ပညာမရှိတဲ့လူမိုက်တွေဟာကုသိုလ်ကောင်းမှုနိုင်မြင့်လျော်ကြတယ်ပညာရှိတဲ့သူတော်ကောင်းလူလိမ္မာတွေဟာကုသိုလ်ကောင်းမှုမမိမလျော်သောတတိတရားကိုမြတ်သောယရနာ9ပါးကဲ့သို့ဆောင်းလျှောက်တယ် ပညာမရှိတဲ့လူမိုက်တို့သည်ကုသိုလ်ကောင်းမှုတို့၌မင်းလျော်ကြကုန်၏ပညာရှိသောသူတော်ကောင်းတို့သည်ကုသိုလ်ကောင်းမှုနိုင်မမေ့မလျော်သောတတိတရားကိုမြတ်သောယရနာ9ပါးကဲ့သို့ဆောင်းလျှောက်ကုန်၏ဒါပထမကာရယထိတယ်နော်နောက်ဒုတိယကာရကြတော့ ကန္နဒမ26ကျတော့မာပမာဒမနုယုံစေတမာကာမရတိတန်ထောအပမတောဟိဇာယံတောပပောတိဝိပုလံဒုက္ခတသမထောကြောင့်ဥပဒကဥပဒကတို့တုံမေတင်တို့သည်ပမာဒကုသိုလ်ကောင်းမှုနိုင်မင်းလျော်ခြင်းကိုမာယုံစေတာမရှင်စေကုန်လေကုသိုလ်ကောင်းမှုမှာမမေ့ကြနဲ့တဲ့ ကာမရတိတန်ထောဝုဒ္ဓကာမဣရိတာကာမတို့၌
Nhất tế mũi liệu chứ mũi sợ tỏ tân nà hô tỏ báo phổ gù lê. Mà nà mà nụ yông dễ thả lông làm dư vị mà phía dì gông nê. Nào áp bà mà đô hì xa yàn đô bà bò đi ưu gù lăng tù khả. Hì thù giá gán nì. Áp bà mà đô. Cú tù gà mù này mà mê mà liệu đô. Xa yàn đô nà bà đô sàn xì đô. Nó bá đô sáng xí đô bố bố tí. Quý bố lãn. Bố chàng bố đô tú khẳng chẳng là chân đô bá bố tí yáu yí. Đế bế à, cú đô cao mô đại mê nhớ chá gông nế. Cao mô gông đô nế. À yó mô nguyên chá gông nế. Cú đô cao mô đại mê mê nhớ đô. Thật tí nè dư dông đô tú tí. Thầm bá tá vi bá tá nà gô. Quá mía đi xí đô. Bien bio do, mia mia do, chan da du kha gu ya si de. Thế về đi bio bia mẹ nó. Cú đô cao mô này mì mì liô gia gong nè. Má bà mà đà mà nụ yô dê thả. Cao nè nè yari. Mì chà nè, đô à cao nà đi. Cao nà vè nụ chê nà, cao nà đi chà rà lô phù à mì. Cao nè, cú đô cao mô điu. Mì chà nè. Nào. Mà kà mà rà đi tàn thông. Kà mà gông đô nè. À yô mù nguyên chà nè. U thù kà mà kì lì tà kà mà. Kì lì tà kà mà sà rà kì lì tà yìm chà. U thù kà mà sà rà đi sì u thù phò mà. Tuệ lè tì kì lì tà. Ê rà đi bà chà chà nè. Kù thù kà mù nè. Mà mì mì lì ở chà gông nè. Cú tù cao mù đô nè. À yô mù yên chá gông nè. Cú tù cao mù nè mê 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 lê yô tò. Tà tì nè bì dông tò tù tì. Tà mê tà vi bà tà nà bà vò nà gù. Bà mẹ tì xì tò. Bà mẹ tò mẹ mẹ tò chân nà tù gà gù yà xì tì. Cú tù cao mù mê nè tè tù à lù mai bè. Lù mai tì à mê nè. Tù lì mà chà rò. Mẹ yêu đấy. Mẹ yêu đấy. À bà mát áp chế phụ ổ trẻ. Mẹ yêu ổ trẻ. Đào huy gà ổ trù xế bà. À đi đào huy gà ổ trù xế bà nè xế. Thì lô xế mẹ. À là rồi mẹ yêu đấy. Thì yêu xế chế mẹ. Đào huy gà áp chế gì đấy ổ trù xế bà. Mà thả nó. Sa đi, sa ra, bian đi, mà ra nạ. Bè lì bà. Đầy đàn ra, nà gà đàn ra. Hà ra bà rì yê tàn ra. Sư dụng xếp bà. Sa đi. Vì phá rè. Vì rè phá rè. Vì rè phá rè. Vì rè phá rè. Mì nè. Tà mẹ sẽ trả rè mà rè. Sa đi bì. Đâu khá. Bà rì nà rì nì à rè. Sinh rè. Cô là sinh rè. Mì quá bạch trần nì à. Sinh rè. Tì sinh rè mẹ rè thật lù chân nà. Mà lù chân mù lù chân lù ổng lù thà rè. Tao tao mì ngay. Sa rà. U rè. U mì mì à rè. Ủa vì dù khá đi ra khai, ná đi ra khai, nhờ lâu này là mà gong, ná đi ra mà gong, gong lúc đó cô lâu mà gong nọ. Sa lúc đó lâu là mà gong, ní lâu là mà gong nọ. Thì đâu có phía chân là mà phía chân, mà phía chân là tốt hơn. Đã vậy xin. Sa đi, sa ra. Nó được gọi là phía đi. Phía đi sa ra, ná chân là phía nà. Phía là nà là vừa lưu phía chân là vừa lưu mà phía chân. Nà yô gà đi thủy tất đề. Rồi ngàn tất cả các đề xây đề, bất cứ phía chân này là bất cứ mà mình phía chân. Thì nó mới phía chân, thao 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 với các dụng đó, thì nè anh ấy nó ổng, xô. Thao với các vô thủ. Sa đi ế, nào được khu á, sa ra ế, nào được khu á, bhyá đi ế. Bà lý nữ sô yên, sa đi sô ra. Mùi phá rê, prí đá nê nê rê, sa ra sô ra, ô mê nê. Bhyá đi sô ra. Nā re, phyā re, mamā majyam chate, rogandara gadi, saite. Nā dhukhuā marana te saunne, te saunna ara dhukhā, chī saunpa. Sādi, sara, jādi marana. Nā dhukhuā abele ho. Abele ho akune sasa ne. Chị dụ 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 dụ
အဲ့ဒါလေးရှိတယ်အဲ့ကိုမယောင်စင်းနဲ့လူဘုံရှိတယ်နတ်ဘုံရှိတယ်မြမဘုံရှိတယ်အဲ့ဒါကြီးတကယ်ရှိတယ်ကောင်းတဲ့နေရာတကယ်ရအောင်လုပ်တယ်ကိုယ်လည်းတည်ရအောင်မေတဲ့အဘယ်လေးဘုံကမိမိရောပို့ဆန္ဒနေစတ္တရောအပါယတက္ကရာတတိတာပမတ္တတနာမမိမိရောပို့ဆန္ဒနေတဲ့သူအတွက်စတ္တရောအပါယကိယတ္တိဆံပြည့်တယ်သူတကယ်ဆိုတဲ့အဘေးလေးကိုဆိုတာတကကိယတ္တိတာကိုပိုင်အကြီးလိုပဲကိုနဲ့ဆက်ဆံနေတယ်ဇာတိစရာဇာတိမရဏနောက်တစ်ခုကအဘေးလေးတာဝေကဝုဒ္ဓရှင်းပါရှိတယ်ပထမရှိကိုပထမရှိတယ်ငါးပါးရှိတယ်နံပါတ်၁ကဇာတိနောက်တစ်ခုနောက်တစ်ခုကစရာနောက်တစ်ခုကဗျာတိနောက်တစ်ခုကမရဏနောက်တစ်ခုကအဘေးလေးကိုနောက်တစ်ခုကအတိတ်တန္တရာတဲ့အတိတ်တန္တရာဆိုတာအတိတ်ကတို့တွေဘလောက်ကောင်းတာတွေလုပ်ခဲ့လဲမသိနိုင်ဘလောက်မကောင်းတာတွေလုပ်ခဲ့လဲမသိနိုင်ပရာဇာတိတို့ကြည်ပါလားရှေ့ဘုရုမောရဒမြတ်စွာဘုရားရှင်လက်ထက်တရားဗျာဒိတ်တွေရထားတာလေကောရမမြတ်စွာဘုရားရှင်လက်ထက်မှာဝိနည်းဆောင်နေရာမှာဣတရေရမယ်ဆိုပြီးတော့ညာနာချီတီမကြီးဖြစ်မယ်တတိမကြီးတတိသမီးဖြစ်မယ်ရုပ်ချိုးမယ်ပစ္စည်းဥစ္စာပေါ်မယ်ရန်နာတီဒီမကြီးဖြစ်မယ်လို့ဓာတိစကားချပြီးသားနောက်ဆုံးဘဝမှာကုဒါသဆိုတဲ့မျိုးသားတယောက်နဲ့ဘုရားဖြစ်မယ်နောက်ဆုံးကျွတ်မဲ့ဘဝလွတ်မဲ့ဘဝမှာတော့မှာနော်ကုဒါသဆိုတဲ့မျိုးသားနဲ့အကြောင်းပါကိုရလိုက်ပြီးကလေးပဲနှစ်ယောက်ရဟာသုံးယောက်တည်းသုံးယောက်တည်းကလေးနှစ်ယောက်လေကြည့်လေရှင်းနေတည်တယ်လေအငယ်လေးကစွန့်ကြည့်တည်တယ်လေယောက်ျားပြည့်တဲ့သူကမွေးကြိုက်တည်တယ်လေအဖေရဲ့အမေရဲ့မောင်လေးရဲ့အဲ့ဒီနေ့ပဲဒီပြင်းပေါ်တိုင်းကြပြီးတော့အိမ်ပြီးပြီးတော့မီးလောင်ပြီးတော့တည်ကြတယ်လေတနေ့တည်းဆိုတော့ခါဝဲမကန့်နိုင်တော့ဘူးဝဲမကန့်နိုင်မင်းနဲ့အယူမှိုင်းဖြစ်ပြီးတော့လျှောက်ပြင်းလွှားရင်သွားရင်လာရင်လည်းဘုရားတရားဟောနေတဲ့ပရိသတ်ထဲရောက်သွားပြီအဲ့ဒီတော့မှဗျာရှင်နာတန်ဒီဗုဒ္ဓတာနာယနာပိတနာပိပန္တဝါဆိုပြီးတော့ဒီတရားလေးဟောလိုက်တော့မှသောတာပန်ဖြစ်တယ်သောတာပန်ဖြစ်တာနဲ့အယူယောကလည်းအလိုလိုပြောင်းပြီးသားဖြစ်တာနောက်ယဟန္တာဖြစ်ဖြောစာဝတ္တတန်ဇီဝေစသည်ဒီကာရာလေးဟောတော့ယဟန္တာဖြစ်သူဆိုလို့ရှိရင်စောကြီးတည်းဗျာဒိယပြီလားခရမမြတ်စွာဘုရားရှင်လက်ထက်မှာပတ္တစာရံဟောအများအခေါ်ဆိုပတ္တစာရံဟောဒီနာမည်နဲ့ဝိနည်းဆောင်ဣတိတဲ့တောင်ရအောင်မယ်တတိသမီးကလည်းဖြစ်အောင်မယ်ယုတ်ကလည်းချုံနောက်ဆုံးဘုရားအကျိုးပေးပြီးနောက်ဆုံးဒီဘုရားပြီးရင်နိဗ္ဗာန်ကြွအောင်မယ်တဲ့နိဗ္ဗာန်ကြွအောင်မယ်သူတော်မှာအတိတ်တန္တရာဘလူတွေဘလောက်တော်မှမှွေခဲ့နှောက်ခဲ့တယ်မသိဘူးခိတိတာတွေရအဆိုးတက်တရားဝတ္တရားခါအဝတ်မကန့်တဲ့အောင်ယူသွားတို့တွေနာမန်လောကရန်ဒီအပြင်မှာကြုံရတယ်ဆိုတာပရသာလီတို့လောကရံမပြင်းပါဘူး။ယောက်ျားလည်းမရှိတော့ဒုက္ခနာ။တာကြီးလည်းလည်းရှင်နေသေးပြီ။တာငယ်လည်းလည်းစွန့်ချီလို့သေးပြီ။မိဘရင်းချမ်းဖြစ်တဲ့အဖေနဲ့အမေရဲ့မောင်လေးလည်းရှိတယ်သူတို့ရံလည်းနေပြင်းမုန်တိုင်းနေကြ။မိရေလောင်းတနေတဲ့အကုန်လုံးတည်ခါဝတ်မကတ်နိုင်ဘူး။အဲ့လိုအတိတ်တန်တရာရှိတယ်တဲ့။အတိတ်တန်တရာငိုခဲ့တဲ့ညရဲ့ညသမုဒ္ဒရာ၄ဆင်းမကများခဲ့ပြီအတိတ်တန်တာအဲ့ဒါကိုကြည့်ပြီးတော့လေတံဝေခါကြီးယူပါတယ်တံဝေခါဝတ္ထုတချို့ဒီဘောမှာကောင်းတယ်နော်ကိုမူရကောင်းတယ်နှုတ်ကိုနှုတ်စိတ်တုံးမှာကောင်းတယ်ဒါပေမဲ့အတိတ်တန်တာဘာလို့ဒုက္ခမှမသိဘူးဒီပရဇာတိတို့ကြည့်ပါကောင်းပြီလေရုပ်ကလည်းချောတယ်ပစ္စည်းဥစ္စာရှိတယ်မိဘထမ်းမှလည်းပိဋကတ်နေနေပြီးတော့လူဖြစ်တယ်ဒီဘောမှာယဟန္တာလည်းဖြစ်အောင်မသိကောင်းတယ်ဒါပေမဲ့အတိတ်တန်တာလုခဲ့တဲ့အကျိုးဆက်တွေအကြောင်းအကျိုးတွေရှိတော့ယူမကြီးကိုဖြစ်ပြီးတော့မှဤတည်းရတဲ့ဘိက္ခူမကြီးဖြစ်ပါရဟနာမကြီးဖြစ်တော့တို့များလည်းကိုကကောင်းနေပြီကိုအူရံတို့အူရံကိုနှုတ်စိတ်တော်မှကောင်းနေပြီဝိတ္တရာဘာတွေလုခဲ့လို့ဘာတွေဝိတ္တရာလျှောက်လိုက်တယ်တရကတကတယောက်နဲ့တယောက်ကရည်စဲရှိရင်လည်းဆုံရတယ်ဝိကျွေးရှိရင်လည်းဆုံရတယ်ဝိကျွေးဆက်ဖို့ဆုံရတယ်သူ့ဝိကျွေးကိုဆက်ဖို့ကိုဝိကျွေးသူဆက်ဖို့ဆုံရတာရှိတယ်ဒီဘာနဲ့သာသမီဖြစ်လားဆုံတယ်မေဇေသင်္ကအပြင်လားဆုံးတယ်ဇနီးခင်မုန်းအပြင်လားဆုံးတယ်အဲ့လိုအတိတ်တန်တရာကိုကြည့်ပြီးတော့တံဝေကရှိဦးတယ်တံဝေကဝတ္ထု
ဇာတိရဲ့စရာရဲ့ဉာဏ်တိရဲ့မရဏရဲ့အပင်လေးပါးရဲ့အတိတ်တန္တရာနောက်တစ်ခုကအနာဂတ်တန္တရာအနာဂတ်မှာအခုဒီနေ့ရည်စားပြီးလောင်းလေးရတာအနာဂတ်ပဲဒီအနာဂတ်မှာဘာတွေဖြစ်ဦးမလဲဘာမှမသိဘူးတည်ပြီးတဲ့နောက်ပိုင်းဘယ်ဘဝရောက်မလဲဘယ်လောက်စူးစူးဝါးကြုံမလဲဘယ်လောက်ကောင်းမွန်ကြုံမလဲဘာမှမသိဘူးအဲ့ဒါကြောင့်ဉာဏ်ကိုလွတ်မချဉာဏ်ကိုလွတ်မချနေရတယ်။သွားနေရမှာလေ။ကိုကမျိုးစေ့တွေချအားထားတာဆိုတော့ဒီမျိုးစေ့တွေကိုရုပ်သိမ်းနိုင်အောင်လုပ်တယ်။တို့တွေကမျိုးစေ့တွေအများကြီးချခဲ့တာလေ။တာဖြစ်စီတဲ့မျိုးစေ့၊သမီးဖြစ်စီတဲ့မျိုးစေ့၊ခင်မုန်းဖြစ်စီတဲ့မျိုးစေ့၊ဇနီးဖြစ်စီတဲ့မျိုးစေ့မကောင်းတဲ့မျိုးစေ့၊ကောင်းတဲ့မျိုးစေ့ဒါတွေအများကြီးချခဲ့တာ။ဒီမျိုးစေ့တွေအများကြီးချခဲ့တာဆိုတော့အဲ့ဒါရုပ်သိမ်းဖို့ကြိုးစားတယ်ရုပ်သိမ်းနိုင်အောင်လုပ်တယ်အဲ့ဒါမရုပ်သိမ်းနိုင်လို့ရှင်လဲအောင်မယ်ဒုက္ခပြောင်းမယ်ဝတ်တည်မပြတ်ဘူးဒီအနာဂတ်သန္တာအတွက်လည်းတို့များတံဝေကယူပြီးတော့ရုံးထွက်နိုင်အောင်သိမ့်ပိုက်နိုင်အောင်လုပ်တယ်နောက်ဆုံးရှိခုမြောင်းအောင်မိမိရဲ့အာဟာရပရိယသနာဒုက္ခအာဟာရပရိယသနာအစာအာဟာရစားတဲ့ဒုက္ခရှားဖွေရတဲ့ဒုက္ခအစာအာဟာရစားဖို့အတွက်ရှားဖွေရမလုံးတော့စားဝင်နေရတဲ့ရှားဖွေရမချောင်းအဲ့အစာရှားဖွေပြီးသွားပြီရှိသွားပြီစားမယ်ဆိုကြတော့လေကျမ်းမကြီးကောင်းတဲ့ဒီအရွယ်တွေတော့ကျမ်းမကြီးကောင်းတော့စားနိုင်တယ်လေစားတော့အစာကြည့်တယ်လေရှုနေနေလေးအရွယ်လေးကစကားပြောလာတယ်ဆိုရင်ဒီအစာမကြည့်လို့ပြန်အန်နေအစာမကြည်လို့ရင်ခံလို့ဘလို့ဖြစ်လို့ဘလို့ဖြစ်လို့ဆိုတော့အကောင်းကြီးအများကြီးဖြစ်လာဒီသွားကြညံလို့ဆိုတဲ့ဒုက္ခဘလို့ဖြစ်လို့ဆိုတဲ့ဒုက္ခအာရပိတနာခဏအောင်ခဏဒုက္ခဒီအာရအောင်လေကိုယ့်ရှိမှာမြင်နေတော့မယ်နော်မစားခင်နေပဲဟိုဘယ်ဟင်းလေးတော့မှုလိုက်တာဘလို့စားစားလေးတော့မှုလိုက်တာကောင်းလိုက်တာဆိုတော့သူ့တူကိုယ်ကိုသဘောကျစားလိုက်ပြီးတော့ဒီအာဟာရပရိသနာဒီအာဟာရကြီးကိုစားကူးစားပြီးတဲ့ဒီကြီးအဖြစ်ခြင်းငယ်ဖြစ်နေတာလဲသွားဆော့ဆော့ပြီးတဲ့ဆော့ဆော့ကမျက်မျက်နှုံးနှုံးနဲ့သုံးဆွဲထားတဲ့ဟာလေးနော်နန်းရှုပ်ပြီးအိုးမွေးလိုက်တာဆိုတဲ့အရာလေးအိုးကောင်းလိုက်တာဆိုတဲ့အရာလေးပြန်ပြီးတော့အငြိအကျေးဖြစ်ပြန်လဲဆော့လိုက်ကော့ဆော့ဆော့မွေးတဲ့ဟာလေးနန်းကြည့်တော့မွေးချိုင်းတဲ့ဟာလေးဘယ်ဟာလေးလဲဆိုပြီးတော့ဘယ်သူမှတောင်းပြီးတော့ဆန်းမကြည့်တော့ဘယ်သူမှတောင်းပြီးလက်ကင်းနဲ့ခိုင်းမကြည့်တော့ဘယ်မှာသွားပြီးတော့တရားစုံနေမကြည့်တော့သူဘယ်မှာသွားပြီးတော့ပွေမကြည့်တော့ချက်ချင်းဟိုတန်ရုံးစင်ပြတ်သွားတယ်စောစောတော့ကြိုက်ပါတယ်သဘောကျပါတယ်နှစ်သက်ပါတယ်မြင်လို့ပါတယ်အခုကျတော့ဖဲ့တော်မကြည့်ကြတော့အာရပိယတနာဒုက္ခအဲ့ဒီဒုက္ခဒီခန္ဓာဝခန္ဓာဒုက္ခမလွတ်ချနိုင်ဒီတမျှကာလပတ်ကိုကြုံရမယ်အဲ့ဒါကိုလည်းတာဝေကအဖြစ်ယူပြီးတော့အမင်းနဲ့တာပမာဒတာဝေကဝတ္ထု၈ပါးပမာလုံးပြုံးမယ်ဇာတိဆိုတဲ့မွေးဖွားတာရယ်စရာဆိုတဲ့ဥမင်းရင်ရောတာရယ်ဗျာတိဆိုတဲ့မမမကျန်းဖြစ်တာဖြာနာတာရယ်မရဏဆိုတဲ့ဒီတိုင်းနောက်နဘတ်ငါအပေလေးဘုံဒီအပေလေးဘုံကကိုယ်နဲ့ဆက်ဆက်နေတဲ့အချိန်ပြေးရောက်နိုင်ခြင်းရှိတယ်ဒီရန်လွတ်အောင်ယုံမယ်ဆိုပြီးတော့တိုင်ဝေကယူပြီးလို့တဲ့နောက်နဘတ်6ကအတိတ်တန်တာနာနဘကောနာဂတန္တရာနာဂတန္တရာကိုသိမ့်ပိုင်နိုင်အောင်ရှုပ်သိမ့်နိုင်အောင်ကြိုးစားမယ်။နောက်နဘရှိကမိမိရဲ့အာရုံပြေသနာဒုက္ခဒါမျိုးစဉ်းစားပြီးတော့ယုံထွက်ခြင်းစိတ်ပေါအောင်ယုံတဲ့လုံးတဲ့နော်အဲ့ဒါဒီမမေ့နဲ့ပမာဒမလူယုံစံတိပါဏာတုံမီဒီနောဇနာအပမတေသမိတဝိတဏတိထံဝရခတိဘုရားရှင်ဒီကရာဒီတရားကရာလေးဟောပြပုံကပမာဏမနုယုဇန်ဒီဣမန်ဒီမဒေသနာနဲ့ဤတရားကရာဒေသနာတော်တတ္တမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးသည်ဇေတဝနေဇေတောအကြောင်းတော်၌ဝိရဏတော်တရင်သုံးတော်နေထိုင်တော်မူစဉ်ပါဏနခတ်တံပါဏနခတ်ကိုအာရဘအကြောင်းပြုကတိသည်ဟောတယ်ပါဏနခတ်ပါဏဆိုတာလူမိုက်နခတ်ဆိုတာနခတ်ပွဲတွေဤကသမိန်တဲ့တဘာသောသမိန်ခါ၌သာဝတိယသာဝတိပြည်၌ပါဏနခတ်တံနာမပါဏနခတ်မြည်သည်ကို
တေကုတ်ထံကြွေးကြော်တတန်တဲ့တောင်းထိမှာဘာလနှက်ခွဲကြွေးကြော်တယ်တဲ့ဘာလနှက်ခွဲလှုပ်တယ်တဲ့ဘာလနှက်ခွဲလှုပ်ဖြစ်ပုံအားတော့ဒီနှက်ခွဲသဖြင့်ကျင်းပါလာပေါ့လေနာမည်တော်ကဘာလနှက်ခတ်တယ်အလုံးမိုင်မဲတဲ့တွေ့ဝေတဲ့လူတွေရတဲ့ပြာတွေနဲ့တဲ့နှချေးတွေနဲ့တဲ့ခန္ဓာကိုယ်လိမ့်ကြံပြီးတော့ခုနှစ်ရပ်ပန်လုံးရှုံးမှညဉ့်ဉန်းသိုးသွမ်းတဲ့ညူစုတဲ့မသူတော်ကောင်းမသူတော်နဲ့စကားကြီးပြောပြီးတော့အော်ဟစ်လှဲ့လေပြီးတော့သွားကြတယ်တောက်ဆန်းမူးရပြီးတော့သူတို့ကတကြံလိုပဲသူတို့လည်းတကြံပေါ့နော်အခက်ဘောတွေလောက်တော့အလုပ်တွေပိတ်အဲ့နေဆိုရင်ရှောက်ပြောတို့တခါတခါဘုရားကရအိန္ဒိယပြောင်းသွားရင်လည်းအဲ့အိန္ဒိယတကြံနဲ့ကြုံရင်တချို့နေကြတော့အဲ့ဒီနှချေးတွေနဲ့ခန္ဓာကိုယ်နေချီတွေနဲ့ပက်တဲ့လေးရှိတယ်ရွှတ်နဲ့ပက်တဲ့လေးရှိတယ်ရည်နဲ့ပက်တဲ့လေးရှိတယ်တချို့ကြောင့်အမုံအမုံလေးတွေအနီမုံလေးတွေလေအဝါမုံလေးအဲ့ဒါလည်းပက်တာလည်းရှိတယ်သူကအယူအဆတွေကအများကြီးဆိုတော့တနေ့တနေ့လည်းမတူဘူးဟိုတနေ့တော့ဆိုတော့ဒီအိန္ဒိယတရားနဲ့ကြုံဘူးဘုရကရနဲ့ညာတွင်းချင်းအဲ့ဆရာတို့ရောက်အောင်သွားတောင်းတောင်းလည်းသူတို့မထုတ်ထွက်တဲ့လူကလည်းအလားအာမကားရီပိတ်အဲ့ဒီတိနေပဲအမွေရှောက်လို့တယ်ခုတိရှိတယ်ဟာဘုရားလက်ထက်ကတော့သူတို့နက်ခတ်ပွဲသမီးနဲ့ပြူးပြူးရှိတယ်ဒီမှာတော့ဘာလနက်ခတ်ပွဲဘာလနက်ခတ်ပွဲဘယ်လိုလုပ်လဲဆိုရင်ဆဲကြတယ်ဆူရတယ်တောက်ကြတယ်စားကြတယ်မူးကြတယ်ယူကြတယ်နှချီတွေနဲ့ခန္ဓာကိုယ်လိမ့်ကျန်တယ်ရုပ်မှညဉ့်ဉန်းနဲ့ရိုင်းဆိုင်တဲ့အတန်ဒီနဲ့ပြောတယ်ဆိုတယ်အော်တယ်ဟစ်တယ်အင်းရဲ့အဝရီမှာသွားတော့ပြီးတော့ရှစ်ချောက်ဖွယ်ဖြစ်တဲ့နာမကြောင်းမကြောင်းမနာတာဖြစ်တဲ့စကလုံးနေနဲ့တော့တော့ပြီးတော့အော်ကြဟစ်ကြတယ်အိမ်တကားတိုင်အိမ်တကားတိုင်းနေမှာရိုက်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 ပြီးတော့သူကမလဲဥပမသိန်းတော်တဲ့သူတော်ကောင်းတွေမကြောင်းမနာတာဖြစ်တဲ့မိဘနဲ့သားသမီးနဲ့မိဘအဖေနဲ့သမီးအမေနဲ့သားမကြောင်းမနာတာဖြစ်တဲ့စကလုံးနေနဲ့နားချမ်းသာခြင်းကမဆွမ်းနိုင်တဲ့နားမချမ်းသာတဲ့စကလုံးနေနဲ့အော်ကြဟစ်ကြတယ်တဲ့အဲ့လိုအော်ဟဲပြီးတော့ပြောတဲ့အခါမှာအတပြန်တကြတ်တို့နှစ်ကြတ်တို့ဘဲဝဲတို့အဲ့ဒါလေးတွေပြေးလိုက်တယ်ဆိုရင်သူကအဲ့ဒါလေးယူပြီးတော့ထွက်သွားတယ်သူကဒီကနော်ဒါနဲ့တောက်ကြစားကြပြောကြပန်းကြတော့ခုနှစ်ရက်အဲ့ဒီတောင်းထိပ်မှာငါးကလေးအတိုင်းရှင်ရှိတဲ့အရိယာဖြစ်တဲ့မြတ်စွာဘုရားရှင်ရဲ့တပည့်တကာရင်းနေရှိကြတယ်သောတပန်ဒီတကရာကန်ဒီအနာကန်ဒီဘယ်လောက်လဲရဟန္တာပါအပါဆိုရင်ငါးကလေးတောင်ရှိတယ်တဲ့တောင်းထိပ်အဲ့အရိယာငါးကလေးတွေတို့မပါအောင်လားတို့ဘယ်တွေမပါဘူးတရားရှင်သာဝတိအဲသာဝတိမောင်ရာဇကြုံမှာတရင်တော်တော့ခေစကုတော်ဘောင်းနဲ့ဆင်းတော့တီတွေးတွေ့တယ်တဲ့တီတွေးတွေ့တော့ဘုရားရှင်ပြုံးတယ်တဲ့ကြိတ်တာကြီးတော့လေအညီရောအနန္ဒမေးတာရှင်မရတယ်ဘာဖြစ်လို့ပြုံးတာလဲတဲ့ဆိုအဲ့ဒီအကောင်လေးမင်းတွေ့လားတဲ့ဘုရားရှင်တွေ့ပါလေဘုရားအနောက်ခါကျရင်ငါဘုရားရှင်သာသနာကိုစောင့်ရှောက်မဲ့သူကြီးအဘိယံရှင်သာသနာကိုကိုယ်ွယ်စည်းကမ်းမဲ့စောင့်ရှောက်မဲ့သူတွေလို့ဘုရားရှင်အဲ့လိုမိန်တယ်တဲ့တို့ဖွဲ့တွေပေါ့တို့ဖွဲ့တချို့လည်းအဲ့ဘဝကနေလူဖြစ်ပြီးတော့သာသနာစောင့်ရှောက်တာဖြစ်မှာတချို့ကြတော့လည်းလက်ပြန်နေဆင်းသက်လာတယ်တချို့ကလည်းလူပြန်နေတချို့ငရဲတရိစံပြစ်တာနေဖြစ်လာတာရှိတယ်မျိုးမျိုးပေါ့လေတောင်းထိပ်မှာငါးကလေးအတိုင်းရှင်ရှိတဲ့အရိယာပုဂ္ဂိုလ်ရှိကြတယ်တဲ့အဲ့ရိယပုဂ္ဂိုလ်တွေရမြတ်စွာဘုရားနဲ့ရဟန္တာငါတွေကိုဘာလနက်ခတ်ပွဲရခုနှစ်ရက်တိတိကျက်မှမှဆိုတော့အကြောင်းကိုသွားပြီးတော့တန်ဃာတော်တွေရောမြတ်စွာဘုရားရှင်ရောရှင်မြတ်တို့ဘုရားဆုံးခံခုနှစ်ရက်တိတိမကြောက်ပါနဲ့ဘုရားတပြည့်တော်ကဆုံးလို့ရာဟုတို့စီမံပြီးတော့လာပြီးတော့ကပ်ပါမယ်ဘုရားချမ်းချမ်းသာသာနဲ့မိမိရဲ့တရားကိုမိမိနှလုံးသွင်းပြီးတော့ဖုံးပြီးသုံးဆောင်ကြပါဘုရားဆိုပြီးတော့အဲ့လိုလျှောက်ချောင်းတွေကိုပဲဆုံးနေခုနှစ်ရာဟုတွေလာဖို့သောသောအော်ရင်ဟစ်တဲ့နချီတွေနဲ့ပက်တဲ့ရည်တွေပက်တဲ့အဲ့လိုလူတွေနဲ့ဂျုံမာဆိုလို့ရဟန္တာငါတွေ။ဘုရားရှင်ကလည်းကြောင်းမှာပဲတရင်သုံးစီ။အရိယသံဃာတော်တွေလည်းကြောင်းမှာပဲတရင်သုံးစီ။ကုလဇင်သံဃာတွေလည်းကြောင်းမှာပဲတရင်သုံးစီ။တောက်ထိပ်မှာတောက်ထိပ်ပြီမှာတဲ့အရိယဘလောက်ရှင်လဲဆိုငါးကလေးတိတိရှိတယ်။သူတို့တွေကအဲ့လို
ကိုနေတီတီအဲ့လိုဆုံးနေရာကုတွေပို့ပြီးတော့ရှေ့မြောက်နေကြတော့ဘုရားရှင်ရဲ့ရဟန္တာအောင်တကယ်နမ်းမကြီးမှာမန္တကြီးအကြီးထိုးပြီးတော့အလူဒါနာကြီးပြုတ်ပြီးတော့ဆုံးကတ်တယ်တဲ့ဆုံးကတ်ရင်လည်းဒကာတော်မတွေရှောက်ကြတယ်ဗန္ဒီဘဂဝန်ဘုလိုကြီးတော်ဘုသောမြတ်စွာဘုရားဘုရားတပည့်တော်တို့ဟာအလွန်အမင်းစည်းရင်ညဉ့်ညင်ဒုက္ခပြင်ကိုနေတို့ကိုလွန်ရပါတယ်ဘုရားရှင်ဘုရားတပည့်တော်တို့စည်းစည်းရင်ညဉ့်ညင်ညဉ့်ညင်နဲ့ဒီခုနှစ်ရက်ကိုလွန်မြောက်ရပါလေဖရာဗန္ဒီဘဂဝန်ဘုရားကြီးတော်ဘုရားမြတ်စွာဘုရားအတ္တိဒုက္ခနာအလွန်ဆင်းရဲတဲ့ဖြင့်နောဖရာတပည့်တော်ဟာတတ္တတိဝတာတိခုနှစ်ရက်တို့ဒီအတိတ်ကန္တာတိလွန်ကောင်းတယ်ဖရာစစ်စစ်ရဲ့ညဉ့်ညင်ညဉ့်ညင်ညင်နဲ့ဒီခုနှစ်ရက်ကိုတပည့်တော်တို့တွေကုန်လွန်စေတယ်ဖရာဗန္ဒီဘဂဝန်ဘုရားကြီးတော်ဘုရားမြတ်စွာဘုရားဗာလနာမလိမ္မာတော်သူတို့ဤအတ္တဗနံသူတော်ကောင်းမောကောင်းသောသူတို့၏မကြောင်းဝမနာသောပြောဆိုတဲ့သူတို့၏သူနန္တနံကြားရကောင်းသောသူတို့ရဲ့အတန်မှာသူတို့ရဲ့အတန်တွေကိုသူနန္တနံကြားရကောင်းသောကန္နာနာတို့သည်ဘိစနကာရပတ္တံကွဲအံသောအချင်းရာသို့ရောက်ကုန်သည်ဟွန်တိဖြစ်ကုန်၏သူတို့ရဲ့ဆဲတဲ့အတန်တွေဆိုတဲ့အတန်တွေအော်ရဟိတ္တအတန်တွေတပည့်တို့နားတွေကွဲမတတ်ပဲဗျာတဲ့ဘုရားရှင်ဒီလိုလျှောက်နောက်ဗန္ဒီဘဂဝန်ဘုရားကြီးတော်ဘုရားမြတ်စွာဘုရားကိုတိကောစီတစုံတယောက်သောသူသည်ကတ္တစီတစုံတယောက်သောသူဟာနာပိနာနာလိစတိမရှက်ပါဘုရားတယောက်နဲ့တယောက်သူမရှက်ကြဘူးဘုရားတိနာထို့ကြောင့်မယံဘုရားတပည့်တော်သည်ဒုံမကန်ရှင်ဘုရားတို့အားအန္တောနဂရံတောင်းဒီမြို့တွင်သောပူဝိတိတော်ဝင်စဉ်ခြင်းကနာဓမ္မမပီးကုန်ပါဘုရားဒါကြောင့်အရှင်ဘုရားနဲ့ရန်သားတွေကတန်ခါးတွေကိုမြို့တဲကိုမကြွခိုင်းတာပါဘုရားမကြွစီတာပါဘုရားဗန္ဒီဘဂဝန်ဘုရားကြီးတော်ဘုသောမြတ်စွာဘုရားမယံပြီဘုရားတပည့်တော်လူဒီလီခိဟာတော်အိမ်တွင်မှနနိခမိမထွက်ဝန်ပါဘုရားတပည့်တော်တို့မတော်မှအိမ်ထဲမှာမထုံထုံဘုရားဒါပြင်ဒီမဲ့တပည့်တော်တို့ကရတရွာထဲမှာနေတာဆိုတော့ဒီတန်နေကြနေရတယ်ဘုရားနားတွေကွဲမတတ်ပဲဘုရားလို့ဒီလိုလျှောက်တော့တတံမြတ်စွာဘုရားရှင်ကိုရောမြတ်ကြီးသည်တိတံတို့တည်းသုံးပါတို့ဤလူတကာတော်မတို့ဤကဏ္ဍစကားကိုတုတ်တော်အားကြား၍ဘုရားရှင်ဒီစကားကြားပြီးတော့ဒီလိုအမိန့်ရှိတယ်ဘလို့မိန့်ရှိလဲဆိုရင်ပါလာနဒုံမင်တန်ံကရိယာနာမဤဝရူပဟောတိပါလာနဒုံမင်တန်ံပညာမရှိကုန်သောသူတို့ဤကရိယာနာမယုံမာသောအမှုအယံမြည်သည်ကဤဝရူပဤသို့သောသဘောရှိသည်ဟောတိဖြစ်တည်းကျုံမာတဲ့သူတွေရိုင်းဆိုင်တဲ့သူတွေရဲ့မလိမ္မာတဲ့သူတွေရဲ့မိလျော်တဲ့သူတွေရဲ့အမှုရာဒီတိုင်းပဲတဲ့။နောက်မေတ္တာဝီနောပညာရှိတဲ့သူတွေလိမ္မာတဲ့သူတွေကတော့ဒဏသာရံဝိယမြတ်သောဥစ္စာကဲ့သို့ပမာဏမမိမလျော်သောပမာဏမမိမလျော်ရခိတဝါစောင့်ရှောက်၍အမတမဟာနိဗ္ဗာန်တံပတိညတ်သောအမျက်နိဗ္ဗာန်ကိုပြည့်စုံခြင်းသို့ပါပုနေသည့်ရောက်ကုန်၏။ဣတိဧသောဝတ္တဝါမိန်တော်မူ၏ဣမံကဏ္ဍဣတယံကတာကိုအပ္ပါတိဟောတော်မူ၏ဘုရားရှင်ဒီစကားမိန်ရှိပြီးတော့ဒီတရားဟောတယ်တဲ့တက္ကနမတို့တဲ့ဥပဒကတို့ပညာအစဉ်ကျဲမဲ့တဲ့မလိမ္မာတဲ့လူမိုက်တရားဒီလိုအပြုမူတွေဤသို့သဘောရှိတဲ့အပြုမူတွေကိုပြုကြတယ်တဲ့ပညာရှိတဲ့လိမ္မာတဲ့သူတွေကြတော့ဥစ္စာနှစ်တည်းမြရဏာပစ္စည်းတို့ကဲ့သို့မမေ့မလျော်ခြင်းဆိုတဲ့အပမာဒကိုစောင့်ရှောက်ပြီးတော့မတိကြရာကြီးကြီးကျယ်ပြည့်မြတ်တဲ့နိဗ္ဗာန်ချမ်းသာရဲ့ပြည့်စုံခြင်းတို့ရောက်အောင်ကြိုးစားအထောက်ကြတယ်ညာနဲ့ရကြတယ်ဆိုပြီးတော့ဒီလိုအမိန့်ရှိပြီးတော့စောစောအားဦးဇင်းတို့မြန်မာပြန်ပြီးပြောပြတဲ့တရားခါလာလေးကိုမြတ်စွာဘုရားဟောလိုက်တယ်ပမာဒမနုယုတ်ဇာနိဘာလနန္ဒုံဝေဒီနောစနအပမာဒေသမေတ္တဝိဒဏံတိထံဝရခတိဒိဗယပညာမရှိကုန်သောလူမိုက်တို့သည်ကုသိုလ်ကောင်းမှုတို့၌မေ့လျော့ကြကုန်၏ပညာရှိသောသူတော်ကောင်းတို့သည်ကုသိုလ်ကောင်းမှု၌မမေ့မလျော့သောတတိတရားကိုမြတ်သောယရဏ9ပါးတို့ကဲ့သို့စောင့်ရှောက်ကုန်၏အဲ့ဒါဒုတိယမေ့နေတဲ့မိုက်တဲ့သူလားမမေ့တဲ့လိမ္မာတဲ့သူလားဒီလိုကိုယ်ကိုသုံးသပ်ဖို့ပါမမေ့အောင်လဲဆိုရင်ဇာတိပဋိဒဏ်နဲ့နေတဲ့ဒုက္ခမမေ့တဲ့ဒါမမိဒါတော်ကယူပြီးတော့ဒီဟန်လောက်အောင်ဇရာဟိုတဲ့ဒုက္ခဗျာတိဖြန်းနာတဲ့အခုဆိုရင်ရောဂန္တရကတည်းဆိုင်နေတဲ့အချိန်ကာလတွေဆိုရင်ဒီကတည်းကလောက်အောင်ယုံမယ်ဆိုတဲ့စိတ်နဲ့အလုံးလုံးတရားလုံး
ကုသိုလ်လို့မမိနဲ့မရဏရှိရသူတွေတည်သွားပြီသူတို့တည်သလိုအချိန်မီးနေရမယ့်ငါတို့လည်းတည်နေဒီနေ့ဆိုရင်ကြည်ပတိကဆရာတော်ဆရာတော်ဥပိ္ပဇာတာပြောတာဆိုတာတွေ့ရလို့သိပြီးတော့ကြည်ညိုတယ်ဘုရားကံမှာလည်းပြောလို့လည်းအတူတူတွေ့ရလို့ငငယ်ချင်းနေနဲ့ဆရာတော်တွေကြွားတယ်ဒီမှာလည်းဆုံးတယ်တရားဝဲတွေမှာလည်းဆုံးတယ်သန္တနာအတွက်တကယ်ကိုမမျောစရာကောင်းပထမ3နိုင်4နိုင်လောက်တော့တည်င်းမှာဆိုပြီးတော့နောက်တော့တွေ့တော့ဓမ္မဝိညာဉ်စင်တာဦးစင်းလေးကိုနှံ့ပြီးတော့ကြိုးကြောင်မေးလိုက်တော့ပြန်လုံတော့မမှုသေးဘူးခင်ဗျာတဲ့တည်င်းမှာကြီးတဲ့ဟိုဒါလိုက်သူနှံ့မေးတယ်ဒါပေမဲ့ဒီအဆသွားတယ်သွားတယ်ရတော့50 50ပဲဆရာတော်ညောဒီအဆသွားတယ်ရ50 50ပဲတဲ့ဘုဒ္ဓလိုရီတို့ဘာကျူကြီးတော့ဖွင့်နေမှာအကျိုးကြောင့်ပြီးတော့50 50တောင်သိမရှိတော့ဘူးတဲ့ဒီနေ့ကျတော့3နိုင်4နိုင်လောက်ကအတူလေးဆက်တော့ပြန်တော့မူတယ်လို့ကြားလိုက်တော့တော့မဟုတ်ဘူးဆိုတော့တော်ပါသေးရဲ့နောက်ကျတော့9နိုင်30မှာဆက်တော့ဒီမြန်မာပြည်ကိုပြန်လာဖို့ပြန်ပြီးတော့ပြင်ဖို့စီမံနေစေကံလာမှာလေ9နိုင်30မှာဆက်တော့ပြန်တော့မူသွားတယ်တာသနာအတွက်သိပြီးတော့အမျိုးကောင်တိပိဋကဆရာတော်တပါးဆိုသတ္တဝါ53ဦးဦးဘိဇာတာပြောင်းတာဘာကျုဆရာတော်ရေဟိုစကိုင်းဘက်ကဒုဗောဓရံအကြောင်းဟိုနေဘက်ကအကြောင်းဆရာတော်လွယ်ထားစွန့်ထားသတ္တဝါတွေဆိုတာအချိန်မီးနေရာမီးဖြစ်နိုင်တာပဲတူတူကိုယ်ကောနော်တတော်ရည်ကြိုခြင်းကြိုတင်မသိနိုင်တဲ့တရား၅ပါးဆိုတာစာတိအံပေအတ္တရွယ်မှာတည်မယ်ဆိုတာမတည်ဘူးပဲအချိန်မှာတည်မယ်ဆိုတာမတည်ဘူးဘယ်လိုနာယောဂနဲ့တည်မယ်ဆိုတာမတည်ဘူးတည်ပြီးတဲ့နောက်ပိုင်းပေတိဉ္ဇဉ်ကုန်းရောက်မယ်ဆိုတာမတည်ဘူးတည်ပြီးတဲ့နောက်ပိုင်းပေတိဉ္ဇဉ်ကုန်းမှာချမယ်ဆိုတာမတည်ဘူးတည်ပြီးတဲ့နောက်ပိုင်းပေဘဝကိုချအောင်မယ်ဆိုတာတတော်ရည်မသိနိုင်ဘူးပေအတ္တရွယ်မှာပေယောဂနဲ့ဘေကာကာလဘေဒီနာရှိဘေဂတိနိုင်ရောင်းရမြင်မှာတို့သူကမှန်စွာမသိပါတကားခုနတန်ခါဝုထုတဲမှာဇာတိပိဋကနေတဲ့ဒုက္ခဒီဒုက္ခလုံးအောင်ရောင်းမယ်အပမန္တလို့ခေါ်တယ်မမေ့မလျော့ဘုဘမဆတဲ့အပမန္တနဲ့အတိနဲ့အလုံးလုံးကြိုးစားစရာဦးတဲ့သူ့ဦးသလိုငါလည်းဦးအောင်ပါဒီကလုံးအောင်ရောင်းမယ်ဆိုပြီးတော့အပမန္တနဲ့ကြိုးစားญาติဖြားတယ်နားတယ်ယောဂောင်ကတ်ပြီးပြီးစိုက်တယ်ဒါရင်ကြည့်ပြီးတော့တမေကရှာတို့ပုရုဇဉ်လည်းတော့ပုရုဇဉ်တမေကလည်းခဏပဲမြင်တော့မယ်တို့ကိုဗစ်ကာလတော့အာဟိုလူတွေဖြစ်ဒီလူတွေဖြစ်တမေကတွေရလိုက်တာတမေကတွေရပြီးတော့လူရှင်သန်းလာဘလို့ကြီးဖြစ်နေအတိတ်ပဲမရှိကြလို့ဖြစ်တယ်သူများတွေကြည့်တမေကတွေရဒီကနေလုံအောင်ရုံးမယ်လုံတော့မယ်ဆိုပြီးချာကွာလောက်ကွာချာကြပြီးလည်းပြီးရောကျမကြီးတွေတော်တော်လေးကောင်းကောင်းအမှန်တမှန်ဖြစ်ပြီးတော့မိမိရောရောပဲပြန်နေပုရုဇံတံဝေကလည်းကြာကြာမခံဘူးခဏခဏတံဝေကဖြစ်စီတဲ့တရားတွေနာမယ်စာရီဖတ်မယ်ဒီတံဝေကဝတ္ထုရှစ်ပောင်းဆင်ခြင်ရမယ်တဲ့အဲ့ဒါဆိုရင်ဒီအားနဲ့ရုံးထွက်ခြင်းပြီးပေါ့တယ်ဗျာတိဖြားတဲ့နာတဲ့ရောဂန္တရကလည်းအခုဖြစ်ပြီးသွားရင်အခုဖြစ်ခြင်းတလို့မဖြစ်ခြင်းတလို့ဖြစ်နေတယ်ဒါပြီးသွားအောင်ပါပဲပြီးသွားရင်နောက်တစ်မျိုးထပ်ဖြစ်အောင်ပါအေးနောက်တစ်မျိုးထပ်ပြီးရင်နောက်တစ်မျိုးထပ်ဖြစ်အောင်ပါအပြီးသွားအောင်ပါပြီးနောက်တစ်မျိုးထပ်ဖြစ်အောင်ပါဘာဖြစ်လို့လဲဆိုလူတွေစိတ်ပုံမူတည်တာအောင်လူတွေလောဘစိတ်ဒေါသစိတ်ဣဇာမေဇာစိတ်ဟိုအရင်တော့ကြောက်ရောဂါတွေဖြစ်တယ်ကာလဝင်ရောဂါတွေဖြစ်တယ်ဟိုဟာတွေဖြစ်တရားတွေဖြစ်နောက်တော့ကောင်းသွားတာပဲပြီးတော့နောက်တစ်မျိုးထပ်ဖြစ်တာပြီးကြတဲ့နေ့တော့နေ့တော့ဆိုမှာတို့ H1 H1 နေကြောက်လိုက်ကြတာကြောက်လိုက်ကြတာတော့ပြီးတော့အဲ့ဒါပြီးပြောရောပြီးသွားအောင်အခုကိုဗစ်ပထမလိုင်းဒုတိယလိုင်းစသည်ဖြစ်တယ်ကြောက်ကြတယ်ဒီယောဂနဲ့ဒုက္ခတွေထွက်သွားတဲ့သူတွေလည်းရှိတယ်တံဝေကတွေရတယ်သူပြီးသွားအောင်ပါပဲအဲ့ဒါပြီးသွားမှာပဲအဲ့ဒါပြီးနောက်တစ်မျိုးလာအောင်ပါဘာဖြစ်လို့လဲဆိုတော့လူတွေရဲ့လောဘဒေါသမောဟအိတ်တမေဆရာကမူတည်ပြီးတော့စိတ်တွေဆန်းတယ်စိတ်တွေဆန်းတော့အကျိုးပေးတွေဆန်းတယ်အကျိုးပေးတွေဆန်းတော့ယောဂတွေနဲ့ဆန်းဆန်းဆန်းပြပြဒီထပ်ပြအောင်ပါအဲ့ဒီဗျာတိဖြားနာတဲ့ဒီယာဝတံဝေကယူတဲ့တံဝေကယူပြီးတော့ဒီဒုက္ခလွတ်အောင်ရုံးမယ်ဆိုပြီးတော့
အပမာဒလို့ခေါ်တယ်မမေ့မလျော်မဖို့မဆန်တဲ့တတိနဲ့နေတဲ့မေ့နေတယ်ဆိုလူမိုက်ပဲတဲ့မမေ့ဘူးဆိုရင်လူလိမ့်မှာတရားနာမိုင်တွေပါတယ်လေပြီးတဲ့သူဟာလူမိုက်မမေ့တဲ့သူဟာလူလိမ့်မှာပမာဒမနုယောဇဏီဘာလာတုံမီတီတော်ဆန္ဒတဲ့ဘာလာဆိုတော့မိုက်တာလူမိုက်ပမာဒမေ့မေ့နေတဲ့သူလူမိုက်တဲ့အပမာဒေသမေတ္တာဝိတဏံတစ္ထံဝါဝိခတိပညာရှိတဲ့သူလူလိမ္မာနဲ့မေလိမ္မာတဲ့သူကြောင့်အပမာဒမမေ့မလျမဖို့မဆတဲ့အပမာဒရှိတယ်။တစ္ထံဝရခတိရတနာခုနှစ်ပါးကဲ့သို့မျက်မျက်နှုတ်လို့ရှိတယ်တဲ့။မမေ့မလျချင်းအမေ့တဲ့သူကလူမိုက်ပဲမမေ့တဲ့သူကလူလိမ္မာပစ္စည်းဥစ္စာမေ့တယ်မေ့ရင်လူမိုက်ပဲမမေ့ရင်လူလိမ္မာပဲတရားဓမ္မမေ့တယ်မေ့နေရင်လူမိုက်ပဲမမေ့ရင်လူလိမ္မာပဲသောသောအတံဝေကဝတ္ထုရှိတယ်။သံဝေကဝတ္ထုတတိယယမမေဘူးဆိုရင်လူလိမ္မာပဲမေ့တယ်ဆိုရင်လူမိုက်စကားပြောရင်တော့မတို့ကြည့်တခုခုမေ့သွားတယ်မေ့သွားရင်ဆိုရင်ပြောပါများမေ့ပါများလို့ရှိရင်ကြားလို့ရှိရင်သူစကားကိုရှေးစကားနောက်စကားနဲ့မမမေ့တော့ဘူး။အောင်းတော့မကောင်းလားမသိဘူးယူနေတာလားမသိဒီလိုအထိဖြစ်သွားတယ်နော်။အယောင်းဝယ်လို့တယ်မမေ့ပါယူတယ်ဈေးနဲ့ပြန်ရောင်းအောင်မယ်ဈေးနဲ့ဒါကဆိုမေ့နေဘလို့မှအဆင်မပြေဘူးအယောင်းဝယ်လို့လို့မရဘူး။တရားအထုတ်မယ်ဆိုရင်လည်းမမေ့ရဘူး။ဘယ်နေရာဖြစ်ဖြစ်ဘုရားရှင်ဒါကြောင့်မမေ့မလျော့မပုတ်မစားတဲ့အပမာဒနဲ့နေချဆိုပြီးတော့ဘုရားရှင်မိတ်တဲ့စကလုံးကိုရှင်းပြချင်ရှိသူတော်ကောင်းတွေကရှာထားတာ။ဘုရားရှင်ကမမေ့ချနဲ့မမေ့ချနဲ့မမေ့တာလူမိုက်မိတာလူလိမ္မာလို့ဒီလိုမိတ်တဲ့စကလုံးကိုရှင်းပြချင်ရှိသူတော်ကောင်းကြီးတွေလိုက်ရှာထားတာ။ဘုရားရှင်အရေးကြီးလုံးလုံးအချိန်ပေါင်းဘယ်လောက်မိတ်တယ်လဲဆိုရင်1992ချိန်တည်းမိတ်တယ်လေမမေ့နဲ့ဆိုတဲ့စကလုံးဒီမှာလည်းအပမာဒဝက်တဲ့မမေ့ဖို့ကြီးပဲဟောတာဒီထက်မှတောက်လျှောက်ပရိနိဗ္ဗာန်ပြုကလေးမှာလည်းနောက်ဆုံးမိတ်သွားတာအဲ့ဒါပဲလေအပမာဒိနာတမာဒိတာတီလံပေးပြီဆိုရင်လည်းနောက်ဆုံးမှာဘုရားရှင်ဒီစကလုံးလေးထက်မိတ်အပမာဒိနာတမာဒိတာမမေ့ကြနဲ့အပမာဒိနာတမာဒိတာမမေ့မလျော့မပုတ်မစတဲ့အပမာဒလို့ခေါ်တဲ့တတိနဲ့နေတယ်မမေ့စလားတတိကိုပြောတာမလျှော့ဆိုဝရိယကိုပြောတာမမိမလျော့မပော့မပော့ဆိုတာတမာတိကိုပြောတာမဆဆိုတာပညာကိုပြောတာပညာလည်းမချိမဆဘဲနဲ့မလုံးနဲ့ပညာလည်းချိဆပြီးလုံးတယ်မမိမလျော့မပော့မဆတဲ့အပမာဒလို့ခေါ်တဲ့တတိနဲ့နေဆိုတော့မမိဆိုတာတတိမလျှော့ဆိုတာလုံးလောက်ဝရိယမလျှော့နဲ့ဇီဝရင်နဲ့ကြိုးစားကြိုးစားပါပဲတရားဘာဝနာကြိုးစားကြိုးစားလုံးလောက်ဝရိယမလျှော့နဲ့မမိမလျော့မလျော့မလျှော့မပော့ဆာတမာတိတမာတိကလည်းရှိတယ်တည်ကြည်ပါစေမဆဆာဉာဏ်ပညာလည်းအချိန်မဆမလုံးနဲ့ချိန်ဆပြီးလို့ဆိုတော့မမေ့ဆိုတာတတိမလျှော့ဆိုတာဝရိယမမေ့မလျော့မပော့ဆာတမာတိမဆဆာပညာပေါင်းလိုက်ရင်တတိရယ်ဝရိယရယ်အမာတိရယ်ပညာရယ်အဲ့ဒါအပမာဒပဲနော်ဘုရားရှင်ပရိနိဗ္ဗာန်ပြုကလေးအရေးကြီးလို့တော့ဒီစကလုံးမိတ်တာပဲအဖိုးတွေအဖွားတွေအဖေတွေအမေတွေအရေးကြီးတဲ့နေရာတနေရာသွားတော့မယ်ဆိုရင်သားတွေသမီးတွေမှားတယ်လေဘာဟိဘာဟိဘယ်ကိစ္စဘလို့ဘလို့ဘလို့မှားတယ်တလောကလုံးရဲ့ဖခင်ဖြစ်တဲ့ဘုရားရှင်ဒီလောကလောကီလူတွေကိုစုံပြီးတော့လောကုတ္တရာလောကနေထွက်ပြီးနိဗ္ဗာန်ကြွပြီဆိုတော့အရေးကြီးလို့တဲ့စကလုံးဒီတလုံးမှာမှားသွားတယ်ဟန္တာတာနိဘိကဝေအမန္တယမိဝဝယဓမ္မသေကာရအပမတိနာတမ္ပါတိထဟန္တာဟင်ပင်ပန်းလီစွာတကဟန္တာတတော်ရှိစေဝါလိစကမယမနာပေတရားရည်အမြိုက်ရှိကိုတိုင်ကျွေးတော်မူခဲ့ရသဖြင့်ခန္ဓာရောယဉ်တွင်၍ငါကိုယ်ရောအရှင်မြတ်တကယ်ပင်ပင်မခဲ့ရနေပြီဒါနိဣဒါနိယခုခာ၌တဏိတဏိကုသေနယံပင်မျိုးစုံသည့်ယကုံတမောဟောရိအရှင်တော်ကြီး၌မြောက်သူကောင်ပြုကလျှောက်၍ထေပေါင်းချံယံနတ်နိဗ္ဗာန်သို့ဝေဆံပြီးဆဲဆဲအချိန်ကာလ၌အမန္တယမိအတိတယံတရိမမယံအောင်ထင်ရှားရှားပြီးမိန့်ကြတော်မူခဲ့ပါသင်္ခါရသင်္ခါရတရားတို့သည်သင်္ခါရစေတဝရပင်မှန်ကြပြန်တော်ဟောရိဓမ္မယံအပိသင်္ခါရတရားတို့သည်ဝိညာဓမ္မလက္ခဏလက္ခဏလက္ခဏနဲ့အဖြစ်ကလည်းမစက်အပြစ်ကလည်းမစင်နိုင်တာမို့သိစရာတည်းမြအဝိဇ္ဇာကစရံကြောင့်ဟေးပရိသတ်တို့ရေစိတ်သာချကြပြီတော့
နေဆံဝတ္တရောဝဒကံဒုက္ခဝတ္တရောဝဒကံအနတ္တဝတ္တရောဝဒကံအပမတေနတမတိတအပမတေနမမိမလျောမဘောမဆံမြင့်မြတ်သောတတိတယဖြင့်တမ္မာတေတာပြည့်ပြည့်စုံရကြပါကောင်းလောအပမတေနတမတိတမြင်ရမှလည်းမမိနဲ့ကြံ့ရမှလည်းမမိနဲ့ဆံ့ရမှလည်းမမိနဲ့တွမ်းရမှလည်းမမိနဲ့နှံ့ရမှလည်းမမိနဲ့တွေ့ရထင်ရသိရတော့မှလည်းမမိလိုက်ကြပါနဲ့မိတတ်တဲ့ဝါသနာတွေကိုမိတတ်တဲ့ဝါသနာတွေကိုတနည်းမကြမဲ့ကြတတိထုံရကြပြီတော့ဩတရားနာပရိသတ်အပေါင်းတော်ကောင်းတို့သည်အပမဒခောတတိတရားတော်ကိုလက်ကင်ထားနိုင်ကြပါစီကောင်းတတိမိနေတယ်ဆိုလို့ရှိရင်လူမိုင်းတဲ့မမိဘူးဆိုလို့ရှိရင်လူလိမ္မာလူလိမ္မာဖြစ်ရင်မမိနဲ့စီဝိုင်းလုံးလည်းမမိနဲ့တရားလုံးလည်းမမိနဲ့သွားလည်းမမိနဲ့ဉာဏ်ရမှလည်းမမိနဲ့မြင်တဲ့အခါမှာမိတာနဲ့အကုသိုလ်ဖြစ်ပြီးကိလေသာဝင်နော်စားတဲ့နေရာမှာမိတာနဲ့အကုသိုလ်ဖြစ်ပြီးကိလေသာဝင်သွားတဲ့အခါမှာမိတာနဲ့အကုသိုလ်ဖြစ်ပြီးကိလေသာဝင်တွေ့တယ်ထိရသိရတဲ့အခါမမိနဲ့ဘာမှမမိနဲ့စကားပြောလည်းမမိနဲ့အလုံးလုံးလည်းမင်းနဲ့မမိနဲ့ထိတယ်သိတယ်အကုန်လုံးပြီးနေပြီမမိနဲ့မမိလူလိမ္မာမိနဲ့လူမိုက်ဒါတရားတော်ရှုရှုတောင်းအောင်ကြည့်မယ်ဆိုလို့ရှိရင်အကုန်လုံးတတိရှိနေအပမတာရှိအပမတောအပတံပတံပမတောမိစုနောပတံအပမတနမိယံဒီယေပမတယထာမတမမိတဲ့သူဟာမတိတဲ့သူလည်းကျူတယ်တဲ့မိတဲ့သူကတည်တဲ့သူလည်းကျူတယ်တဲ့မမိတဲ့သူကမတိယံနိဗ္ဗာန်ကိုရောက်တယ်တဲ့မိတဲ့သူကအမြဲတည်နေရတယ်တိလို့ဆိုနော်ဒီမှာတော့မိမိရောဘောဝဆာသနဲ့ဒီလိုနေကြတယ်လို့ဘုရားရှင်အဲ့လိုမိမိရောဘောဝဆာနဲ့နေတဲ့သူတွေလူမိုက်တည်းတဲ့ပြီးတော့မကောင်းကျိုးပေးပြီးမကောင်းတဲ့နေရာရောက်ကြတယ်တဲ့မမိမလေးဘဘမစားတဲ့နေမာတဲ့ဒီဉာဏ်ပညာနဲ့ပြည့်စုံတဲ့သူတွေကြတော့လူလိမ္မာတွေတဲ့သူတို့တရားယရဏခုနှစ်ပါးကဲ့သို့မမိမလေးရောခြင်းမျက်မျက်နိုးနိုးနဲ့တိတ်ပိုက်ထားတာဖြစ်တဲ့အတွေ့တဲ့တည်ပြီးတဲ့နောက်ပိုင်းမှာလည်းသူတို့ဟာဒီဘဝမှာပဲသမထဝိပဿနာတွေပွားပြီးတော့ချမ်းသာဒုက္ခများစွာရတယ်ဆိုပြီးတော့ဘုရားရှင်ဒီစကလုံးလေးမိန့်လိုက်တာဒေသနာဝတ္တနေတဲ့ဒီတရားကာဒရဲ့အဆုံးပါတဲ့ဇာတိမှာရေးထားတာနော်ဒေသနာပရိယောတာနေဒီတရားကာဒရဲ့အဆုံးမှာဘ ഹു များစွာကုန်သောသူတို့သည်သောတာပန္နာတယောသောတာပန်စသည်တို့သည်အဟိတုံဖြစ်ကုန်၏သောတာပန်နေဖြစ်ကုန်လေတဲ့မဟာဇနတလူအပေါင်းအားတတိကအကျိုးရှိသောဓမ္မဒေသနာတရားဒေသနာသည်ဇာတာဖြစ်တယ်တဲ့အလွန်အကျိုးရှိတဲ့တရားဒေသနာဖြစ်တယ်တဲ့ဒီတရားဒေသနာဗမာရမနုယုတ်တဏိဘာလာတုံမီတဆန္နာတုံမီတိနောဆန္နာချိုးလိုက်မိတဲ့သူကလူမိုက်မမိတဲ့သူကလူလိမ္မာအပမတင်းစားမိတာပြီးတဏ္ဍသစ္ဆာပါတဲ့ခတိမမိတဲ့သူကလူလိမ္မာဒါပထမခါနဲ့နော်နောက်ကရဏဘတ်28ကရဏဘတ်28ကပမာဒံအပမာဒိနယထာနုတတိပန္တိတောပညာပါဒါရမာရုံရှပညာပါဒါရမာရုံရှအာတောကောတောကိနိပစံပပဒထောဝဘူမတိဒီတော့ပါလေအဝိခတိအဲ့ဒီကာရလေးတော့ဒီတော့ရမ်းကြိုက်တာပမာဒံအပမန္တေနယတ္တနုတတိပန္တိတော့ပညာပါဒတာမာရုံရှာအတောကောတောဂိနိပဇံပပဒထောဝဘူမတိဒီတော့ပါလေအဝိခတိပန္တိတော့ပညာရှိတဲ့လူသည်ပညာရှိတဲ့လူလိမ္မာသည်ရတအချင်းခါ၌ပမာဒံမိလျော်ခြင်းကိုအပမဒေနမမိမလျော်ခြင်းဟုသောအပမဒံဖြင့်နုတတိပယ်နှုတ်၏ပညာရှိတဲ့ဒီမာတဲ့သူဟာတဲ့မိလျော်ခြင်းကိုမမိမလျော်ခြင်းနဲ့ပယ်နှုတ်တယ်တဲ့တရားထောင်ခါ၌ပညာပါဒတံပညာတိဟုသောပြတ်တတ်သောအာရုရှတက်၍အာသောကောတောကိနိပစံတဲ့အတော့ကိုစိုးရင်ချင်းမရှိသည်ဖြစ်၏တောကိနေစိုးရင်ချင်းရှိနေသောပဇံတတဘာကိုအဝိခတိရှုတယ်ကြည်တယ်ပညာပါတာတ
မာရုံရှအတော့ကောတောကိနေပစပညာပါဒတံပညာတိဟုသောပြတ်တတ်သောအာရုံရှတက်၍အတော့ကောစူးရင်ချင်းမရှိသည်ဖြစ်၍တောကမရှိသည်ဖြစ်၍တောကိနေစူးရင်နေတဲ့သူတွေကိုတောကဖြစ်နေတဲ့သူတွေကိုပဇံတတ်တော်တွေကိုအဝိခတိရှုတယ်ကြည်တယ်တဲ့ယထာဥပမာအပေကဲ့သို့နိဟုမူကားတဲ့ပပတထောဝတောင်ထိတ်၌တည်နေသောသူသည်ဘူမတ်တိမြေပြင်၌နေသောသူတို့ကိုအဝိခတိဤဝရှုတကဲ့သို့မြင်တကဲ့သို့တဲ့တထာထုတ်အတူဒီတော့ပညာရှိသူတော်ကောင်းသည်ပညာရှိလူလိမ္မာသည်ဘာလီလူမိုက်တို့ကိုအဝိခတိရှုတယ်မမိမလျော်ခြင်းနဲ့မေးလျော့နေတဲ့သူတွေကိုတဲ့မေးလျော့ခြင်းကိုမမိမလျော့ခြင်းနဲ့ပယ်နှုတ်ပြစ်တယ်တဲ့ဘယ်သူတွေကပယ်နှုတ်တာပညာရှိသူတော်ကောင်းတွေဟာတဲ့ပညာပါဒရမာရမရှာအတောကောတောကိနေပစ္စံပညာတိဟုသောပြတ်တတ်သူတက်ပြီးတော့တဲ့စိုးရင်ပူဆွေးတောကဖြစ်နေတဲ့စိုးရင်ပူဆွေးမှုကျွေးနေရတဲ့သူတွေကို तू ကစိုးရင်မှုပူဆွေးမှုမှုကျွေးမှုကင်းပြီးတော့အဝိခတိကြည့်တယ်တဲ့ဘယ်ကနေကြည့်လာလဲဆိုရင်ပညာပါဒရမာရမရှာပညာတိဟုသောပြတ်တတ်သူတက်တယ်ကိုမအဋ္ဌဉာဏ်ပညာတွေရင့်ပြီသီလသမာဓိပညာဒီဟာတွေရင့်ပြီဆိုလို့ရှိရင်တာကိစ္စတတိကိစ္စဇနီးကိစ္စခမောကိစ္စအဟုတ်ကိစ္စဒီကိစ္စနဲ့တောကတွေဖြစ်နေတဲ့သူတွေကိုသူကရှိနေတယ်တဲ့ဘယ်ကနေကြည့်တယ်ပညာပါဒရမာရုံရှာပညာတိဟုသောပြတ်တတ်သူတက်ပြီးတော့အာတော့ကသူကိုယ်တိုင်းကတော့တောကတွေကိအောင်ကျင့်ထားတောကတွေကိအောင်လှုပ်ထားလှုပ်ထားပြီးတော့ဘသူ့ကိုကြည့်နေတာလဲဆိုရင်တောကိနေပစံတောကဖြစ်နေတဲ့သူတွေစိုးရင်နေတဲ့သူတွေငိုကြွေးနေတဲ့သူတွေကိုသူကကြည့်တာဘယ်ကကြည့်တာလဲဆိုရင်ပညာပါဒရမာရုံရှာပညာတိဟုသောပြတ်တတ်ကနေတက်ကြည့်ဘုရားရှင်ဥပမာပေးတာတော့ပပတ္တထောဝဘုမတ်တိတောင်ထိပ်ပုံမ၌တည်နေတဲ့သူဟာမြေပြင်ကမြေပြင်ပေါ်မှာတည်နေတဲ့သူတွေကိုတောင်ထိပ်ပုံကနေပြီးတော့မြေပြင်ပေါ်မှာတည်နေတဲ့သူတွေလှမ်းပြီးတော့ကြည့်ရမြင်ရတယ်လို့ပဲတဲ့အဲ့လိုပဲလူလိမ္မာပညာရှိတွေဟာတဲ့မိုင်မဲတဲ့သူတွေကိုဒီတော့လူလိမ္မာပညာရှိတွေဟာဘာလီလူမိုက်တွေကိုအဝိခတိကြည့်တယ်ရှုတယ်အဲ့ဒါပညာပါဒရမာရုံရှာဖြစ်အောင်လုပ်ကြဟိတို့ဖွယ်နေပညာတိဟုသောပြတ်တတ်သူတက်ပြီတိညာပညာပြောတယ်နော်တိညာပညာရှိလို့ရှိရင်သူကလောဘဖြစ်နေခဏပဲသူကဖြစ်တော့မရှိဘူးခဏပဲဣတံမိစ္ဆာဖြစ်တဲ့ခဏပဲဖြစ်တော့မရှိဘူးမာနဖြစ်တဲ့ဒေါသဖြစ်တဲ့ဖြစ်တော့မရှိဘူးအာယုံပြောင်းပြီးတော့ဖြောက်ဖြောက်ဖြစ်တယ်ဘာလဲပညာပါဒရမာရုံရှာဖြစ်တယ်ပညာတိဟုသောပြတ်တတ်သူတက်တိညာပညာကိုမှရှိတာအာတောကတောကိနေပစံကုကရဲတောကကင်းပြီးတော့တောကဖြစ်နေတဲ့သူတွေငိုကျွေးနေတဲ့သူတွေပူဆွေးနေတဲ့သူတွေကိုလှမ်းပြီးတော့ကြည့်တယ်တစုံတယောက်ပူဆွေးနေတယ်ငိုနေတယ်ကြည့်ကိုမဒီပူဆွေးမှုတောကမှုမရှိဘူးအသိဉာဏ်ပညာရှိတယ်ဆိုကိုကအသိဉာဏ်ပညာနဲ့လှမ်းကြည့်ပြီးငယ်တဲ့သူတွေဖြစ်တဲ့လောကရန်ကိုကြည့်တဲ့သူတွေလှမ်းကြည့်တည်တယ်လေဩဒီရွယ်ဆိုဒီလိုဖြစ်တာပဲဟာကိုဒါတွေသိပါကြည့်သိဉာဏ်ပညာကိုမပြည့်စုံသွားတကယ်အဋ္ဌဉာဏ်ပညာပြည့်စုံလောတဲ့သောတာပန်ပုဂ္ဂိုလ်ရဲ့တဂရကအနာဂယန္နာတကယ်အရိယပုဂ္ဂိုလ်ရဲ့တိတာပေါ့တစ်ဖက်ကန့်ခတ်ရအောင်တိတာပေါ့အဲ့ဒါဆိုတော့သူကပညာပါဒရမာရုံရှာပညာတိဟုသောပြတ်တတ်သူတက်ပြီးတော့အာတောကောတောကိနေပဇံနဲ့တောကဖြစ်နေတဲ့သူတွေကိုတောကကင်းကင်းနဲ့လှမ်းပြီးတော့သူကချီတယ်တဲ့ဥပမာအဖြစ်ပပ္ပတတုံးဝဘုမတ်တိဒီရောပါဠိအဝိခတိတောင်ပေါ်မှာနေတဲ့သူကတောင်ကပြည်ပြင်ပေါ်မှာသွားနေတဲ့သူတွေကိုလှမ်းပြီးတော့ကြည့်သလိုပဲတဲ့ဒီတော့လို့ခေါ်တဲ့ပညာရှိလူလိမ္မာတွေဟာဘာလီလို့ခေါ်တဲ့လူမိုက်တွေကိုအဝိခတိကြည်တယ်ရှုတယ်သဘောပေါက်လားတရားခန္ဓာကဒီတရားခန္ဓာလေးမြတ်စွာဘုရားဟောပြပုံကပမာဒံအပဝါဒေနာတိအိမံဓမ္မဒေသနာပမာဒံအပဝါဒေနာအစရှိသောတရားဒေသနာတော်ကိုတတ္တမြတ်စွာဘုရားရှင်ကိုရောမြတ်ကြီးသည်စေတောဟောနေစရောအကြောင်းတော်၌ဝိရဏတော်တရင်သုံးတရားတော်မူစဉ်မဟာကတ္တဗ္ဗဒိရံရှင်မဟာကတ္တဗ္ဗမထေရကိုအာရဗ္ဗအကြောင်းပြု၍ကတိတိဟောတော်မူရေအရှင်မဟာကတ္တဗ္ဗမထေရမြေကြီးကိုအကြောင်းပြုပြီးတော့ဒီတရားခန္ဓာဟောတာဘုသူ့အကြောင်းပြုဟောတာလဲရှင်မဟာကတ္တဗ္ဗဝုထုနာမရေဟိုတဲ့ကတ္တဗ္ဗထေတာဝုထုလေဖြစ်စဉ်ရတော့ဒီလိုတနေ့တော့ရှင်မဟာကတ္တဗ္ဗကိုရမြေကြီးကပိချင်းညောင်ချက်ရောရှက်တည်နေတဲ့တိုင်ကူမှာတဲ့အရိယဘုရား၄ပါးနဲ့တရင်သုံးတယ်အဲ့ဒီညာပညာလဲဆိုခေစကုတ်တော်ခေစကုတ်တော်စသည်အဖြင့်ခြံရံထားတဲ့ယာတိကျုပ်ပြီ
ဒီရန်ကြိုပြီးတဲ့ဆုံးကံကြောင့်ရန်ကြိုပြီးရဲ့ကိစ္စကုတ်တော်အဲ့မှာရှိတဲ့ပေချင်းမြောင်မှာဘုရားရှင်ဟဲ့ဘုရားရှင်အရှင်မဂ္ဂတော်တရင်တော်ဆုံးကံဒီပါးကြီးကြွားပြီးတော့ညာဘက်ဆုံးကံပြန်လာပြန်လာပြီးနေလွဲပြီးတဲ့နောက်ပိုင်းပေါ်လေညာအခါပေါ့ညာအခါကျတော့ကတိုင်းစသည်ဖြင့်တမပတ်ဝင်စားတယ်အလောကကတိုင်းစသည်ဖွားပြီးတော့ရှင်မင်းတော်တော်စသည်ကိုကြည်တယ်ဇန်နဲ့အဖေကြီးနဲ့တကိုးနဲ့ကြည်တာနော်ရီရီမီရီတော်တော်လေးစသည်တော်ကိုကြည်တယ်တဲ့နောက်ဘာကြည်သေးလဲဆိုမင်းလျော့နေတဲ့တတ္တဝါတွေကိုလည်းကြည်တယ်မင်းရနေတဲ့လူမိုက်တွေကိုလည်းလှမ်းကြည့်မမင်းမလျော့မဘောမစားနဲ့နေတယ်လူလိမ္မာတွေလည်းသူလှမ်းကြည့်တယ်မြင်တယ်တဲ့နောက်ကင်းပြတ်ချုပ်ပြီးစုတည်စေဖြစ်တဲ့တည်သောတဲ့တတ္တဝါတွေကိုလည်းသူလှမ်းကြည့်တယ်နောက်ပရိသန္တိ၄ပါးထင်ရှားဆွဲကြည့်ဖြစ်စေသောတတ္တဝါတွေပရိသန္တိတည်နေစေတတ္တဝါတွေလည်းသူလှမ်းကြည့်တယ်။ဘာနဲ့ကြည့်တာလဲဆိုဒိဗ္ဗစက္ခုတဲ့ဒိဗ္ဗစက္ခုနဲ့ကြည့်။တတ္တရာပစ္စည်းကဲ့သို့မြင်တဲ့ဒိဗ္ဗစက္ခုဘိညာဉ်ပေါ့လေဒါနဲ့လှမ်းကြည့်။အဲ့ဒါနဲ့လှမ်းကြည့်ပြီးတော့တရင်သုံးတယ်။ဘလို့တရင်သုံးပြီးလှမ်းကြည့်နေတာလဲဆိုရင်ရှင်မကတ္တဗ။ရာဇဂုံမလို့ကိစ္စကုတ်တောင်းတာ။အဲ့လိုလမ်းကြည့်နေတော့ဘုရားရှင်ကိုယ်တော်မြတ်ကြီးရလဲဇေရုံเจ้าမှာတရင်သုံးနေရင်နဲ့တဲ့ငါရဲ့သားတော်ကြီးဖြစ်တဲ့ရှင်မကတ္တဝါအခုအခါဘယ်လိုဝိဟာရနဲ့တရင်သုံးနေသလဲလို့သိကျင်နေတဲ့ဘုရားရှင်ကနော်တတ္တမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးဒီဇေရုံဟိုနေဇေရုံเจ้าတော်၌နိဒိဏနိဒိဏကောဝနေတော်မူလျက်ပင်ဣဇာယနေ့မမငါဗျာရှင်ပေါ်ကိုရောမြတ်ကြီးပုတ်တော်သားတော်ကြီးဖြစ်သောကတ္တဘောကတ္တဘမေထေရီကေနဝိဟာရဏအပေကေသောသောဝိဟာရဖြင့်နေထိုင်ခြင်းဖြင့်နိဒိနောဝိဟာရတိနိဒတိဣတိဤတို့ဘုရားရှင်ကဆင်ကျင်တယ်တဲ့ဘာနဲ့ဆင်ကျင်ဒိဗ္ဗဒိဗ္ဗေနသက္ခုနာဒိဗ္ဗသက္ခုဘိညာဉ်နဲ့ဘုရားရှင်ကနှမ်းပြီးတော့ကြည်တယ်တဲ့အဲ့ဒီအချိန်မှာသူ့ရဲ့အသားကြီးဖြစ်တဲ့ရှင်မကတ္တဘကလည်းဘာကြည့်နေတာလဲဆိုရင်တည်သွားတဲ့တတ္တဝါတွေရရှင်နေတဲ့တတ္တဝါတွေရမိမိရောဘောဝဆာနေတဲ့လူလိန်လူဝါမိမိရောဘောဝဆာနေတဲ့မလိန်မာတဲ့လူမိုက်တွေရမိမိမလဲမဘောမဆာနဲ့နေတဲ့လူလိန်မာတွေရတည်သွားတဲ့သူတွေရှင်နေတဲ့လူတွေပဋိသင်္ဍီတည်နေတဲ့သူတွေအဲ့ဓာတွေကိုရှင်မကတ္တဝါဒီမဆက်ကိုပြင်နေတဲ့ကြည့်နေအဲ့အချိန်မှာပဲဘုရားရှင်ကလည်းရှင်မကတ္တဝါကိုငါတိုင်းကတ္တဝါဘာလို့နေလဲဒီလိုဆိုပြီးတော့ဒီမဆက်ကိုပြင်နေလှမ်းကြည့်တယ်သူတိုင်းဓာကြီးကြည့်နေတာကိုဘုရားရှင်ကမြင်လိုက်တယ်ဘုရားရှင်ဒီလိုမြင်တဲ့အခါမှာမြတ်စွာဘုရားရှင်ကိုရောမြတ်ကဘုရားရှင်ကိုရောမြတ်ကအမိန့်ရှိတယ်သူ့ရဲ့သားရှင်မကတ္တဗာဒီလိုကြည့်နေတာကိုသူကိုယ်နဲ့မြင်တော့ခြေသားကတ္တဗာတဲ့တတ္တဝါတို့ရဲ့စုတည်ခြင်းပရိသန္တိတည်နေခြင်းသုတ္တပါဒမိဒီကားတဲ့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးတပ်ပညာဉာဏ်တော်ဖြစ်ပင်မပိုင်းချမ်းမရွတ်တ်နိုင်ဘူးတဲ့ဘုရားရှင်ဉာဏ်နဲ့တောင်ပိုင်းချမ်းအဖြစ်ခြေတွတ်နိုင်စွာမရှိဘူးတဲ့အမိဝမ်း၌ပရိသန္တိတည်နေစေပြီးသောတတ္တဝါတွေအမိဖာတို့သည်အနည်းငယ်များမသိစီပဲနဲ့ချွံ့ရင်းပြောင်းလဲပြီးတော့တင်လွန်သွားတဲ့တတ္တဝါတွေအပိုင်းချမ်းကိုတည်းတဲ့ပြူးခြင်းကမစွမ်းနိုင်ဘူးအမိဖာတို့ရဲ့ဝမ်းပိုက်ခြင်းကနေငွေပြီးတော့တည်သွားတဲ့သူတွေရှင်နေတဲ့သူတွေဝမ်းပိုက်ထဲမှာတဲ့ပရိသန္တိနေပြီးချက်ချင်းတည်သွားတဲ့သူတွေအများကြီးရှိတယ်တဲ့အဲ့ဒါကိုငါဘုရားရဲ့တပ်ပညာဉာဏ်နဲ့တော့ကြီးနိုင်စမ်းမှာမစွမ်းနိုင်ဘူးအများကြီးပဲတဲ့ဘုရားရှင်ဒီလိုမိတ်တတ္တဝါတို့ရဲ့အပိုင်းခြားကိုလည်းပြုခြင်းကမစွမ်းနိုင်ဘူးလို့ထိုသုတိစေပရိသန္တိတည်နေသောတတ္တဝါတို့ကိုတည်ခြင်းကအတင်းအရာမဟုတ်ဘူးတဲ့ချက်သားကတော့မင်းအဲ့ဒါမင်းအရာမဟုတ်ဘူးတဲ့ငါဘုရားရှင်တော်မှာပိုင်းခြားပြီးတော့တည်ခြင်းကစွမ်းနိုင်ဘူးခက်ခဲတယ်တဲ့တတ္တဝါတွေရဲ့အရာဒါကြောင့်ဘုဇံလောကံဤလေးတံမကြံစီအပ်တဲ့ဗုဒ္ဓဘုရားရှင်ရဲ့တပ်ပညာဉာဏ်တော်ရဲ့အရာမကြံစီနေတဲ့ယူတတ်တယ်ဇံဇံအရာမှာမကြံစီနေတဲ့လောကရဲ့တောင်တောင်ဖြစ်နေကြတဲ့တတ္တဝါတွေနော်အကျိုးပေးတယ်ဖြစ်တယ်ဝတ်တည်လိုက်တယ်ကောင်းတာတွေဖြစ်တယ်မကောင်းတာတွေဖြစ်တယ်လှန်ထန်းလာတာကိုမြင်နိုင်တယ်ကန့်ထန်းလာတာမမြင်နိုင်ဘူးစသဖြင့်အဲ့ဒီတတ္တဝါတွေရဲ့လောကရဲ့ဖြစ်ပုံပေါ့လေဒီလောကရဲ့ဖြစ်ပုံကိုလေဆန်းနေအဲ့ဒါလေမကြံစီနဲ့ယူတတ်တယ်။နောက်ကံအရာကံအရာလည်းမကြံစီနဲ့ယူတတ်တယ်လို့ဒီလိုဆိုတယ်။ဘုရားရှင်ခြေသားကတ္တဘာတဲ့အဲ့ဒါနင်းရဲ့အရာမဟုတ်ဘူးတဲ့။ပ
ီးတော့မြတ်စွာဘုရားစိတ္တကတ္တဝါတဲ့မင်းလျော်သောတတ္တဝါမမင်းမလျော်သောတတ္တဝါတို့တည်ခြင်းကအနှဲငယ်မြတ်တာလျှင်အသိအရာမဟုတ်ဘူးတဲ့အချင်းခတ်သိစုရိစေဖြစ်သောတတ္တဝါတို့ကို၎င်းပရိသန္တိတည်နေစံဖြစ်သောတတ္တဝါတို့ကို၎င်းကြည့်ရှုထင်ထင်သိမြင်ခြင်းကတပ္ပညုတ္တဉာဏ်ရှင်တို့ဤသာအရာသာလျှင်ဖြစ်တယ်တဲ့ဒါဟာဘုရားရှင်တို့ရဲ့ဉာဏ်သာဖြစ်တယ်ဆိုပြီးတော့ဘုရားရှင်ကိုရောမြတ်ကရောင်ကြည်တော်တို့ပြီးတော့တဲ့ရှင်မကတ္တဝါရဲ့ရှင်းမောင်းမှာတရင်သုံးတော်မူတဲ့ကဲ့သို့ရောက်အောင်ရောင်ကြည်တော်လှုပ်ပြီးတော့စောစောကဦးဇင်းတို့ညွှတ်လိုက်တဲ့တရားကာရလေးကိုရှင်မကတ္တဝါဟောလိုက်တယ်ပမာတံအပမာတေနယတနုတ္တိပန္နိတောပညာပါဒနာမာရုံရှာအာတောကောတောဂိနိပဇံပပဒံတောဝဘုမတ်တေတီတော်ပါလင်အဝိခတိပန္နိတောပညာရှင်တော်သူသည်ယတံအချင်းခါ၌ပမာဒံအပမာဒေနမမိမလျောမဘောမစတဲ့အပမာဒဖြင့်ပမာဒံမိလျောခြင်းကိုအနုတတိလူတတိပယ်နှုတ်ပယ်တန်ဤတရံတော်ကနေပညာပါဒနဲ့ပညာတိဟုသောပြတ်တသောအာရုံရှတဲ့၍အာတောကောတောကမရှိသည်ဖြစ်၍ဝန်ဆွေဘူဆွေကိုကျွေးခြင်းမရှိသည်ဖြစ်၍တောကိနေတောကဖြစ်နေတဲ့ပဇံတတဝါတွေကိုဝါတော်ကိနေဆိုရင်ဘူးဆွေငွေကျွေးနေကြရတဲ့တန်တန်ပဇံတတ္တဝါတွေကိုအဝိခတိကြည့်ရှုတဲ့ယထာဘေကေတုန်ဤဟူမူကားပပတံထောဝတောင်ထိတ်နေခြင်းသောသူသည်ဘူမတ်တည်မြင်ပြင်၌ခြင်းသောသူတို့ကိုအဝိခတိဤဝကြည့်ရှုတဲ့ကဲ့သို့တထာထုအတူဒီတော်ပညာရှိလူလိမ္မာသူတော်ကောင်းသည်ဘာနံဘာလီမိုင်မဲတဲ့သူယုံမာတို့ကိုအဝိခတိကြည့်ရှုတယ်မိုက်မဲတဲ့သူတွေကိုပညာရှိတွေကကြည့်တယ်ဘယ်ဟာကြည့်လဲဆိုရင်တောင်ထိပ်ပေါ်ကနေကြည့်တဲ့သူဟာတဲ့တောင်အောက်ကမြင်မြင်တဲ့သူတွေကိုမြင်နေရတယ်လို့ကြည့်တယ်လို့ပဲတဲ့ပညာပတ္တာမာတို့ရှာပညာတိကိုပြတ်တတ်တဲ့တက်ပြီးတော့အာတောကောတောကမရှိဘဲနဲ့တောကိနေပဇံတောကဖြစ်နေတဲ့တတ္တဝါတွေဟာရှိတယ်တဲ့လောကအကျိုးစီးပွားအတဲ့ဆောင်ရွက်တဲ့ဘုရားရှင်ဟာရှင်မကတ္တဝါလည်းအကျိုးရှိသေးခြင်းနဲ့တလောကလုံးအကျိုးရှိသေးခြင်းလောကအကျိုးစီးပွားအတွက်ဆောင်ရွက်တဲ့သူတိုင်းနဲ့ကိုယ်အကျိုးစီးပွားရှိအောင်ပဲဖြစ်ဖြစ်လောကအကျိုးစီးပွားရှိအောင်ပဲဖြစ်ဖြစ်ဆောင်ရွက်တဲ့သူတိုင်းနဲ့တွင်မြဲဖြစ်တဲ့မာနရဲ့တတ်မှန်ကြီး10ခုရှိတယ်တဲ့မာနရဲ့တတ်မှန်ကြီး10ခုမှတ်တာမာနရဲ့တတ်မှန်ကြီးဘယ်ခုလဲ10ခုအဲ့ဒီတတ်မှန်ကြီး10ခုသိဒ္ဓနာမင်းသားတို့ဘုရားရှင်မဖြစ်ခင်တော့သိဒ္ဓနာမင်းသားဘောရတယ်သိဒ္ဓနာမင်းသားလည်းတွေ့ခဲ့တာပဲရှင်မကတော့ခုလိုရဟန္တာကြီးမဖြစ်ခင်တော့ပိပလိတရုသားနဲ့မေပတ္တာနဲ့သူတို့လည်းတွေ့ခဲ့ရတာပဲအချမ်းမြင့်မြတ်တဲ့သူဘယ်သူမှဆိုဒီမြင့်မြတ်အောင်ကျင့်တဲ့သူဘယ်မှန်တွေ့ရတာပဲလောကရဲ့အကျိုးစီးပွားကိုဆောင်ရွက်တဲ့သူတိုင်းသူသူကိုယ်ကိုအကုန်လုံးမိမိရဲ့အကျိုးစီးပွားကိုဆွံ့တော်သူတိုင်းတွေ့တယ်တဲ့မာနရဲ့တမ္မာကြီး10ခုတဲ့အဲ့ဒီတမ္မာကြီး10ခုကိုတိုက်ထုတ်နိုင်မှအောင်ပွဲကိုရတယ်အဲ့ဒီတမ္မာကြီးဆယ်ခုကဘာလဲဆိုတော့နံပါတ်1တမ္မာကြီးကကာမဂုဏ်နဲ့နံပါတ်1ကမှတမ္မာကြီးဘာလဲလဲကာမဂုဏ်နံပါတ်1မာနတမ္မာကြီးဆယ်ခုကောင်းစီတက်ပြီးတော့နံပါတ်1ကာမဂုဏ်ဒီကာမဂုဏ်ကယာဓုတို့ဂုံသိန်းတို့စီစိန်တို့ဥစ္စာတို့ထင်ရှားတာတို့ဒီဘုံမှာငဲ့ကွက်မှုမရှိတဲ့ငဲ့ကွက်မှုရှိနေတဲ့ဒီအရာတွေငဲ့ကွက်မှုရှိနေမယ်ဆိုလို့ရှိရင်လောကအကျိုးစီးပွားအတွက်မှန်မှန်ကန်ကန်ဆောင်ရွက်ဖို့မလွယ်တော့ဘူး။နော်နံပါတ်1ကာမဂုဏ်နံပါတ်2ဓမ္မကြီးရ။နောက်နံပါတ်2ဓမ္မကြီးရပါလဲဆိုင်။မိမိရဲ့လုပ်ငန်းပေါ်မှာရတ္တကိုတွေ့အောင်မရှာနိုင်ခြင်းဖြစ်တယ်။နံပါတ်1ကရတ္တနံပါတ်1ကကာမဂုဏ်နံပါတ်1ကရတ္တ။အမှန်အဖြစ်ရုံနေသောလုပ်ငန်းမှာပဲဖြစ်ဖြစ်တဲ့မြင့်မြတ်သောလုပ်ငန်းမှာပဲဖြစ်ဖြစ်ရတ္တရှိလို့ရှိတယ်။ရတ္တနော်။ရတ္တအတွင်းအောင်ရှာနိုင်တယ်ဆိုလို့ရှိရင်လုပ်ငန်းမှာပျော်သွားတယ်ဒီလုပ်ငန်းကရတ္တအရမ်းပေါ့အဲ့ဒါဆိုတော့ပျော်သွားတယ်ဒါမှမဟုတ်ရတ္တကိုမတွေ့ဘူးဆိုရင်လုပ်ငန်းမှာစိတ်ဝင်စားတော့ပြင်းလာတယ်ညှိငွေ့လာတယ်ဆိုတော့ရှင်မကတ္တဝလောင်းလျာဖြစ်တဲ့ပိပလိတ္တုသားရှင်မကတ္တဝရင်းလို့ရဟန္တာကြီးမဖြစ်ခင်တော့ပိပလိတ္တုရဏမေဘတ္တလည်းတောထွက်လာတယ်ပြင်းကြီးလာတောထွက်လာတယ်တရားအထုတ်တယ်ဒီအတဲအထုတ်တဲ့ရတ္တကိုတွင်းအောင်ရှာနိုင်ရင်တွင်းအောင်ရှာနိုင်တဲ့အတွက်မာနရဲ့ဒုတိယတက်မှကြီးကိုအောင်းနိုင်သွားတယ်။နော်ဒုတိယကဒီရတ္တကိုမတွေ့သေးရင်တော့အထုတ်နေရင်လည်းတရားရရတ္တတရားရတော့မတည်သေးရင်တော့အထုတ်နေရင်လည်းမာအထုတ်ချင်ပြင်းတယ်။ဘုရားဆရာညွတ်နေတယ်ညွတ်နေရင်လည်းမညွတ်ချင်ပြင်းတယ်။တရားနာနေတဲ့နာနေရင်လည်းအနာချင်ဘူး။ငိုက်ချင်ငိုက်ချင်ပြင်းနေတာမျိုးတွေတော့ဘာဖြစ်လဲ။
ရတ္တမတွေ့သေးလို့ရတ္တတွေ့တယ်ဆိုကြတော့မငိုက်တော့အငိုက်နေတော့ရတ္တမတွေ့နံပါတ်1ကကာမဂုဏ်နံပါတ်2ကရတ္တနော်နံပါတ်3ဓမ္မကြီးကဘာလဲဆိုရင်ငတ်မွတ်ခြင်းနံပါတ်3ဓမ္မကဘာလဲလဲငတ်မွတ်ခြင်းမြင့်မြတ်သူများအနေနဲ့တဲ့မိမိရဲ့လုပ်ငန်းစသည်ပုံမှာစွန့်လွတ်ရန်စခြင်းဖြစ်တယ်တဲ့တိမ့်ပတ်ရန်စခြင်းမဟုတ်ဘူးတဲ့အဲ့ထက်မှလည်းငတ်မွတ်ခြင်းဆိုတာလည်းပါလာတာပဲတခါတခါနော်ဟိုကငတ်မွတ်တရားငတ်မွတ်ပေါ့လေအဲ့ဒါမနက်ရဲ့ဓမ္မကြီးပဲတဲ့နောက်နံပါတ်4စရုဏဓမ္မကြီးကပါလဲဆိုပြင်းရည်ခြင်းတရားအလုပ်လုပ်တယ်ရတ္တမတွေ့ပြင်းလာတယ်စီဝါလုပ်တယ်စီဝါရဲ့ရတ္တမတွေ့ပြင်းလာတယ်ကြောင်းတက်တယ်ကြောင်းတက်ခြင်းပညာရဲ့ရတ္တမတွေ့ပြင်းလာဒါဓမ္မတာပဲနောက်နံပါတ်5ဓမ္မကြီးကမနက်ဓမ္မကြီးငိုင်းပြင်းခြင်းနဲ့ဌိနမိတ်တာငိုင်းပိုင်းနဲ့ညီးလာတဲ့ဒါမနက်ဓမ္မကြီးငါကူမြောင်တက်မကြီးနဲ့ဘလူတွေအပြစ်ခံနေရပြီလေတို့ထရဘယ်ဆရာလေးရဲ့နှစ်ထင်တက်တဲ့ကိုလမ်းပစ်လိုက်ပြီလေဘယ်ဦးစင်းရဲ့နှစ်ထင်တက်တဲ့လမ်းပစ်လိုက်ဘယ်ယောဂီရဲ့နှစ်ထင်တက်တဲ့ကိုနံပါတ်5တက်မကြီးဌိနမိတ်တငိုက်တယ်ငိုက်တယ်အိတ်ချင်းနဲ့စိတ်ထိုင်ပြီးစိတ်ထိုင်ပြီးစိတ်တွေထိုင်ပြီးတာပေါ့ငိုက်ချင်းအိတ်ချင်းငိုက်ပြီးတာအဲ့ဒါလည်းမနာကတက်မနံပါတ်5တက်မပဲနော်ဒီတက်မကတို့တော်တော်နှောက်တယ်တရားထိုင်ရင်လည်းမယ်တမာတိရသွားတယ်လို့လည်းခေါင်းတောင်းဆိုကြရင်ကြတယ်တမာတိပဲရတယ်လို့ဘာလို့လဲခေါင်းငိုက်ကြနောက်နံပါတ်6စတ္တမတ္တမဘာလဲဆိုရင်အကြောင်း6တာ6တာလည်းမနက်ရဲ့တမာပဲစိတ်တက်အားငယ်တဲ့လူတွေဒီလူတွေကဒါ6တက်တယ်နောက်နံပါတ်9မနက်ရဲ့တတ္တမတ္တမကဘာလဲဆိုမပြတ်သားမှုဝိသိကိစ္စနောက်နံပါတ်၈မနက်ကတ္တမဘာလဲဆိုရင်အောက်ခြေလွတ်မှုတဲ့ပါဠိအနေနဲ့ဆိုအခထံပတဲ့အောက်ခြေလွတ်တာမခါရဲ့အနေနဲ့ကျေစုကန့်တဲ့သဘောပေါ့အဲ့တော့နံပါတ်9တ္တမကြီးကတာယာမှုနိကန္တိတဲ့မင်္ဂန်သောစည်ရင်စည်နာရင်ဖြင့်လုပ်ငန်းကိုဆောင်ရွက်သောအခါယင်းအကျိုးတရားအနေဖြင့်ထူးခြားမှုသည်တကယ်ပင်ဖြစ်ပေါ်လာတတ်တယ်တဲ့လဘတကာယပုံများလာတယ်ကိုတရင်ကြိုးစောလာတယ်ဒီစားမှုလည်းရတတ်လာတယ်ကိုယောင်ကွာလည်းထုံလင်းတော့ပါလာတယ်ပီတိတွေဖြစ်မယ်ပတ္တိတွေဖြစ်မယ်တဒါတွေဖြစ်မယ်ဝိရိယတွေဖြစ်မယ်ဒုက္ခတွေဖြစ်မယ်ဉာဏ်တွေပေါ်မယ်တတိတွေဖြစ်မယ်တမာတိတွေဖြစ်မယ်အဲ့ဒီတရားတွေထူးထူးခြားခြားတက်လာတတ်တယ်တဲ့အဲ့ဒီအခါမှာတာယာမှုတဏ္ဍာနိကန္တိဆိုတာပေါ်လာတတ်တယ်တဲ့အဲ့လိုပေါ်လာတဲ့နိကန္တိအပေါ်မှာတဲ့နိကန္တိအနေအချင်းပေါ်လာခြင်းမဟုတ်ဘဲနဲ့တရားနိုင်မွေ့လျော်မှုဓမ္မရတ္တိအယောင်ဆောင်ပြီးတော့ပေါ်လာခြင်းဖြစ်တယ်တဲ့နိကန္တိတတ်မှတ်မှုကိုကိုကဓမ္မရတ္တိလို့သွားထင်တယ်တရားနဲ့မွေ့လျော်တယ်လို့ကိုကိုထင်လိုက်တာအဲ့ဒါမနက်ကတတ်မှတ်ခြင်းပဲအဲ့ဒါလည်းခံနိုင်ရှိရမယ်ဓမ္မရတ္တိဖြစ်ဖို့လိုတယ်တရားပေါ်မှာမွေ့လျော်မှုနိကန္တိဆိုတဲ့တာယာမှုမဖြစ်စေနဲ့ဒီအကျော်စောတွေထင်ပေါ်မှုတွေထင်ရှားပီတိဖြစ်တယ်ပီတိကိုသွားပြီးတော့ကောတရားနဲ့ပတ္တိဖြစ်တဲ့တရားနဲ့တဏှာဖြစ်တဲ့ဝိရိယဖြစ်တဲ့ဒုက္ခဖြစ်တဲ့ဉာဏ်ပေါ်တဲ့တတိဖြစ်တဲ့သမာဓိရတဲ့ဒါပေါ်မှာသွားပြီးတော့နိဂန္ဓိဖြစ်သွားတယ်။တရားသွားတယ်ဆိုရင်အစင်မကြီးဓမ္မတတိဖြစ်ဖို့လိုတယ်။အဲ့ဒါတကယ်လို့နိဂန္ဓိဖြစ်သွားပြီးတရားသွားပြီးဆက်လို့ရှိရင်အဲ့ဒါမနက်ကတတ်မကြီးဝုံဘုံဘုံနဲ့ခံလိုက်ရတာပဲတဲ့။မနက်ဆော်လိုက်တာပဲ။တော့ဆယ်ခုမြောက်တတ်မကြီးတော့ဗာလဲဆိုရင်မိမိကတော်ကြောင်အခြားသူကမိမိလောက်မတော်ကြောင်ပြောဆိုခြင်းဖြစ်တယ်ကိုယ့်ကိုတော်တယ်သူများကိုယ့်လောက်မတော်ဘူးဆိုတာဒါမျိုးလေးကြီးပြောတတ်ကြတယ်မိမိကတော်ကြောင်ပြောဆိုခြင်းကအတုကန္တနာတဲ့ဒီလိုခေါ်တယ်လေသူများကမိမိလောက်မတော်ကြောင်ပြောဆိုခြင်းကိုပရဝံပနာတဲ့အဲ့ဒါမနရဲ့သတ္တမမြောက်ဆေကုမြောက်တမကြီးတဲ့ပိပလိသရုသာတို့မေပတ္တာတို့ဒါတွေကိုနိုင်တယ်ပိပလိသရုသာမေပတ္တာဆိုတာရှင်မကတ္တပါတို့ရဲ့ငယ်ဘဝနေထိုင်တာအဲ့ဒီတမကြီးတွေတို့ဘဝတည်းတန်းတန်းများဖြည့်ရှင်းကြဟိအဲ့လိုဖြည့်ရှင်းနေဆိုရင်ပညာပါတာရမာလုံးရဖြစ်ပညာတိကိုတော့ပြတ်တတ်တော့တက်ပြီးတော့အာတောကောတောကိနေပစံတောကဖြစ်နေတဲ့သူတွေကိုကိုကတောကကင်းကင်းနဲ့နှမ်းပြီးတော့ကြည်နိုင်တယ်အာတောကောတောကိနေပစံနောက်တစ်ခုကပပ္ပတထောဝဘုမတ်တိဘာလုံးပပ္ပတထောဝဘုမတ်တိဒီတော့ပါဠိအဝိကတိတောင်ပေါ်မှာတောင်ထိပ်ပေါ်မှာတည်နေတဲ့သူကမြေယာသူတွေကိုမြေဘဝတွေကိုနှမ်းမြင်ရတယ်လို့တဲ့
ပညာရှိသူတော်ကောင်းတွေရဲ့မိုင်းမဲတဲ့သူတွေကိုနှမ်းပြီးတော့မြင်ရတယ်။ဘာနဲ့ကြည့်တာလဲဆိုတော့ပညာပါတာရမှာလို့ချက်။ပညာသိဟုဆိုပြတ်သက်သူတက်ပြီးကြည့်တယ်။ဘာတွေမြင်လဲဆိုရင်အာတောကောကုရံတောကကင်းကင်းနဲ့တောကိနေပဇံတောကဖြစ်နေတဲ့သူတွေကိုကြည့်တယ်တဲ့။ဘာနဲ့ကြည့်တာလဲ။ပမာဒံအပမာဒိနယတနုတတိပန္တိတော်တဲ့။ပညာရှိတဲ့သူတွေဟာဒိမ္မာတဲ့သူတွေဟာမမေ့မလျော့ခြင်းဖြင့်မေ့လျော့နေတဲ့သူတွေကိုမြင်နိုင်တယ်။နော်။ပညာပါတာရမှာတော့ချက်ဖြစ်အောင်လုပ်ဟိတက်နေတယ်မြတ်။အလုံးမမေ့မလျော့မပေါ်မဆတဲ့အပမတာနဲ့နေရင်မမေ့တဲ့အပမတာနဲ့နေလူလိမ့်မှာနော်ဒီဗန်တီရောက်နိုင်တဲ့ပြုစုမလန်းချမ်းသာတပ်မလုံးလန်းချမ်းသာမမေ့လျော့မပေါ်မဆတဲ့အပမတာဆိုတာဘာလဲဆိုရင်မမေ့ဆိုတာတတိမလျှော့ဆိုတာဝိရိယမပေါ်ဆိုတာတမာတိမဆဆိုတာပညာတတိရဲ့နောက်တစ်ခုကဝိရိယရဲ့နောက်တစ်ခုကတမာတိရဲ့နောက်တစ်ခုကပညာရဲ့အဲ့ဒါနဲ့ဒီအဲ့ဒါမမိတဲ့သူဖြစ်တဲ့အတွက်လူလိမ္မာအဲ့ဒီတတိလည်းမရှိဘူးတမာတိလည်းမရှိဘူးဝိရိယလည်းမရှိဘူးပညာလည်းမရှိတော့ဘူးသူမိတဲ့သူတွေကတော့လူမိုင်းကိုကိုမိတော့သူလူမိုင်းလားမမိတဲ့သူလူလိမ္မာလားကိုကိုကိုသုံးသပ်မိုက်တဲ့သူဆိုရင်လိမ္မာတဲ့သူဖြစ်အောင်လို့လိမ္မာတဲ့သူဆိုရင်ဆက်ပြီးတော့လိမ္မာအောင်လို့စောစောကမနက်ရဲ့တမကြီး၁၀ခုရဲ့ဓာန်လည်းလွတ်အောင်တတ်နိုင်တဲ့များယုံသောသောပြောခဲ့တဲ့တံဝေကဝုထု၈ပါးကိုလည်းတတ်တဲ့မြန်ဆင်ခြင်းအဲ့ဒီတတ်တဲ့မြန်ဆင်ခြင်းအဲ့ဒီအရာကနေလွတ်အောင်ယုံလို့ရှိရင်တဲ့ဘာဖြစ်ပြီလဲဆိုပညာပါဒရမာလုံးရှာဖြစ်ပညာတိဟုသောပြတ်သက်သို့တက်ပြီးတော့အာတောကောတောကိနေပစံတောကကင်းကင်းနဲ့စိုးရိမ်မှုမရှိဘဲနဲ့တောကဖြစ်နေတဲ့စိုးရိမ်နေရတဲ့တတ္တဝါတွေကိုမြင်ရတယ်အဲ့လိုတတ်တဲ့မြန်မြင်အောင်ရှုကြကြည့်ကြဘာနဲ့ကြည့်မလဲဆိုအပမတာနဲ့ကြည့်ကဲအပမတာလို့ခေါ်တဲ့မမိမလျော့မပေါ့မဆတဲ့အပမတာနဲ့နေကြတဲ့ဖြင့်အပမတာရှိတဲ့သူတွေသာရရှိနိုင်တဲ့မတရားဖြစ်တဲ့နိဗ္ဗာန်တန်ရုံဒီဝဒီယုတ်ဒီခန္ဓာနဲ့တရားလူတရားမြတ်တွေတည်မြင်ပြီးတော့ရရှိခံစားနိုင်တဲ့သူတော်ကောင်းတွေဖြစ်နိုင်ကြပါစေကောင်းတည်းကဲအားလုံးကျမ်းမာပါစေချမ်းသာပါစေ